ဒီနေ့ကျွန်တော်တို့နှစ်ယောက်အတူသင်ကြားဝေမျှမဲ့ခေါင်းစဉ်လေးကတော့တလုံးတွားတယ်နော်တသားတကိုတယ်ကျန်းစာရပြောမှာဆိုတသားတကိုတယ်ပေါ့နော်ကျွန်တော်တို့ခေါင်းစဉ်တော့ဘလို့တတ်ထားလဲဆိုတော့တသားတကိုတလုံးတွားနော်ကျွန်တော်တို့အိမ်မနေနဲ့ဝလာတာကိုပြောတာမဟုတ်ဘူးနော်အတူသဘောညီညွတ်သွားပြီးတော့စိတ်သဘောတညီတညွတ်တက်ဖြစ်သွားတဲ့အရာကိုကျွန်တော်တို့ပြောတာဖြစ်တယ်ဒါကြောင့်ဒီနေ့နဲ့ဆိုင်တဲ့ကျွန်တော်နှုတ်ကပတ်တော်လေးကိုအရင်ဆုံးဖတ်ချင်ပါတယ်ပြီးရင်ကျွန်တော်တို့နော်ဒီနှုတ်ကပတ်တော်ကိုအခြေပြုပြီးတော့ဘုရားသခင်ကကျွန်တော်တို့ကိုဘယ်လိုပုံစံနဲ့ရွေးခေါ်ထားလဲအထူးသဖြင့်မိသားစုအိမ်တော်ဇနီးမောင်နှံနှစ်ယောက်ဘယ်လိုပုံစံနဲ့တွားရမလဲဆိုတဲ့အရာလေးကိုကျွန်တော်လေ့လာသွားမှာဖြစ်တယ်။ကပောက်ကျန်းခန်းကြီးနှစ်အငယ်21ကနေ25ကတော့ကျွန်တော်အဓိကဒီနေ့ပြောမယ့်အကြောင်းအရာရဲ့ဖောင်ဒေးရှင်းဖြစ်ပါတယ်။ထိုအခါထာဝရရှင်ဘုရားသခင်သည်လူကိုကြည်သောအိတ်ချင်းနှင့်အိတ်ဆွေတော်မူ၍လူသည်အိတ်ပျော်စဉ်နံရိုးတစ်ချောင်းကိုဘုရားသခင်ထုတ်ပြီးလင်ထိုအယိုးအစာအသားကိုဆိတ်ဆက်စေတော်မူ၏။သာဝရရှင်ဘုရားသခင်သည်လူတွေကထုတ်သောနံရိုးဖြင့်လူမိမ့်မကိုဖန်ဆင်း၍လူရှိရာသို့ဆောင်ခဲ့တော်မူ၏။လူကလည်းယခုဤသူသည်ငါအယိုးတွေကအယိုးငါအသားတွေကအသားဖြစ်၏။လူတွေကထုတ်သောကြောင့်သူကိုလူမိမ့်မဟုခေါ်ဝတ်သည်ဟုဆိုလေ၏။ထိုကြောင့်ယောက်ျားသည်ကိုမိဘကိုစွန့်၍ကိုခင်ပေါ်၌မိဝဲသဖြင့်ထိုသူတို့သည်တသားတကိုယ်လည်းဖြစ်ရလိမ့်မည်။ထိုလင်မယားနှုတ်တို့သည်အဝတ်မဝတ်ပဲနေ၍ချက်ကြောက်ခြင်းနှင့်ကျင်းလို့ကြာ í ဒီနှုတ်ကပတ်တော်လေးကတော့ကျွန်တော်တို့မင်္ဂလာဆောင်နေမှာကြောက်ဘူးနေကြဖြစ်ပါလိမ့်မယ်ဆိုတော့ကျွန်တော်တို့အိမ်တော်တစ်ခုရဲ့အနှစ်သာရဘုရားသခင်ဘာအကြံစီရှိလဲဆိုတဲ့အရာကျွန်တော်ကောင်းကောင်းသဘောပေါက်ဖို့လိုတယ်ဒါဆိုရင်ကျွန်တော်တို့ဘယ်ကိုပြန်သွားဖို့လိုလဲဆိုရင်ဘယ်ချိန်ကနော်ဇနီးမောင်နှံနှစ်ယောက်အတူပေါင်းဖက်ပြီးတော့ဘုရားသခင်အစပြုပေးခဲ့တာလဲဆိုတဲ့နေရာကိုပြန်သွားဖို့လိုပါတယ်ဆိုတော့ကဘာဦးချမ်းခန်းကြီးတစ်နှစ်သုံးမှာကျွန်တော်ရှိတဲ့အားလည်းနဲ့အေဝပထမဦးဆုံးသောဇနီးမောင်နဲ့နှစ်ယောက်ဖြစ်တယ်ပထမဦးဆုံးသောလူသားယောက်ျားနောက်လူမိန်းမဒီနှစ်ယောက်ဆိုတော့သူတို့နှစ်ယောက်ရဲ့ marriage သူတို့နှစ်ယောက်ရဲ့ဒီယင်းဒီကြောင်းမှုဘုရားသခင်အကျံစီကိုကျွန်တော်တို့လေ့လာလိုက်မယ်ဆိုရင်အခုကျွန်တော်တို့အခုအချိန်ကာလမှာရှိနေတဲ့ဇနီးမောင်နဲ့နှစ်ယောက်ကတသားတကိုတစ်လုံးတော့ရတယ်ဘယ်လိုပုံစံနဲ့နေ့စဉ်ခီးဆက်လို့ရမယ်ဆိုတဲ့အရာလေးကိုရှင်းရှင်းလင်းလင်းနားလည်လာမှာဖြစ်ပါတယ်ဟုတ်ပါတယ်ခရင်အိမ်တောင်မှာတသားတကိုယ်တည်းဖြစ်ချင်းဆိုတဲ့အကြောင်းအရာကိုနားလည်နိုင်ဖို့ရန်အတွက်ကပောက်ကျန်းခန်းကြီး1နဲ့ကပောက်ကျန်းခန်းကြီး2ကိုကျွန်တော်တို့လေ့လာလို့ရှိရင် one flesh လို့ခေါ်တဲ့တသားတကိုယ်တည်းဖြစ်ချင်းဆိုတဲ့အကြောင်းအရာကိုနားလည်နိုင်ကြအကြောင်းရှိပါတယ်အဲ့တော့နှုတ်ကပတ်တော်ထဲမှာပြန်ပြီးတော့ကြည့်လိုက်မယ်ဆိုရင်ကပောက်ကျန်းခန်းကြီး1အခန်းငယ်29ထဲမှာပြောထားလဲဆိုရင်ဖျားသခင်ဟာလူကိုမိမိရဲ့ပုံသဏ္ဍာန်တော်နဲ့အညီဖန်ဆင်းတယ်အဲ့တော့ဖျားသခင်စတင်ပြီးတော့ဖန်ဆင်းတုန်းကအာဒံပဲရှိခဲ့တာဖြစ်တယ်အဲ့တော့အာရန်ကိုဖန်ဆင်းတဲ့အခါမှာသူကယောက်ျားမိန်းမဆိုပြီးတော့အဲ့လိုတီးတန့်ခွဲပြီးတော့သူကမဖန်ဆင်းထားဘူးအာရန်ရဲ့အထဲထဲမှာယောက်ျားဖြစ်ခြင်းမိန်းမဖြစ်ခြင်းနဲ့ဆိုင်တဲ့ပြည်စုံတဲ့အရာမှန်သမျှအာရန်ရဲ့အထဲထဲမှာရှိနေတယ်ဒါကြောင့်မလို့အာရန်ရဲ့အထဲထဲမှာဘုရားရှင်ဖန်ဆင်းထားတဲ့အရာကိုပြန်ပြီးတော့ကြည့်လိုက်မယ်ဆိုရင်အာရန်တယောက်အဖြစ်လုံလောက်တယ်လို့မြင်ကြအကြောင်းရှိတယ်သို့တော့ဘာဖြစ်လို့ဘုရားခင်ကအာရန်ရဲ့အထဲကနေပြီးတော့နံရိုးကိုထုတ်ပြီးတော့အေဝါကိုဖန်ဆင်းခဲ့တယ်ဆိုတဲ့အကြောင်းအရာကတကယ်ကိုစိတ်ဝင်စားစရာအကြောင်းအရာဖြစ်တယ်။ဘာဖြစ်လို့ကျွန်မတို့ပြောတယ်ဆိုလို့ရှိရင်ဘုရားသခင်ရဲ့နာမည်ကိုကချက်ချင်းမြတ်တာအရှင်ဖြစ်တယ်။ဆိုတော့ချက်ချင်းမြတ်တာဆိုတာကတစ်ဖက်ကပဲသူကပြလို့တစ်ဖက်တစ်ယောက်ထဲနဲ့သူကပြလို့မရအောင်နှစ်ဦးနှစ်ဖက်ရှိမှပဲပြသလို့ရတဲ့အရာတစ်ခုဖြစ်တယ်။ဒါကြောင့်မလို့ဘုရားခင်ကသူ့ရဲ့ချစ်ခြင်းမေတ္တာတော်ကိုဖော်ပြပွင့်ရအတွက်အာရန်ကိုဖန်ဆင်းခဲ့တယ်။ဒါရင်မကသေးပဲနဲ့ဘုရားခင်ကအာရန်ကိုလည်းသူ့ရဲ့ချစ်ခြင်းမေတ္တာကိုပြန်လည်ပြီးတော့မျှဝေနိုင်ဖို့ရန်အတွက်အေဝါကိုဖန်ဆင်းခဲ့ခြင်းဖြစ်တယ်။အဲ့တော့အေဝါကိုဖန်ဆင်းတဲ့အခါမှာအာရန်ရဲ့နံရိုးကနေပြီးတော့ထုတ်ပြီးတော့ဖန်ဆင်းတယ်လို့နှုတ်ကပတ်တော်ကဖော်ပြတဲ့အခါမှာပြန်ပြီးတော့ကျမ်းစာထဲမှာကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီအာရန်ရဲ့နံရိုးကိုသူကဘလို့ပြောပြထားလဲဆိုလို့ရှိရင်ဒီဟေပြဲကျမ်းစာထဲမှာ chamber a ribs ရဲ့စကားလုံးကို chamber လို့သုံးထားတယ်။ chamber ရဲ့အဓိပ္ပာယ်ကသူကအခန်းလွတ်တစ်ခုပေါ့။တနည်းအားဖြင့်သူကနောက်ထပ်သူ့ရဲ့စကားလုံးကိုရည်ညွှန်းတဲ့အရာတစ်ခုကဘာလဲဆိုလို့ရှိရင် capacity တနည်းအားဖြင့်လှုပ်ဆောင်နိုင်စွမ်းဖြစ်တဲ့အရာတစ်ခုကြီးကိုအာရန်ရဲ့အထက်ကနေဆွဲထုတ်လိုက်တယ်လို့ဟေပြဲကျမ်းစာထဲမှာသူကအဓိပ္ပာယ်သက်ရောက်တယ်။အာရန်ရဲ့အထက်ကနေပြီးတော့အေဝါကိုထုတ်လိုက်တဲ့အခါမှာနားလေစီခြင်းနဲ့အရာတစ်ခုကဘာလဲဆိုလို့ရှိရင်ဖျားသခင်ရဲ့မေတ္တာတော်ကိုလူလူချင်းပြန်လဲပြီးတော့ထုတ်ဖို့ပြသနိုင်ပွင့်အတွက်ဖျားခင်ကဒီကိစ္စရပ်ကိုလှုပ်ဆောင်ခဲ့ခြင်းလည်းဖြစ်တယ်။အကယ်၍အာရန်တယောက်ထဲကသာဆိုလို့ရှိရင်ဖျားသခင်ရဲ့ချစ်ခြင်းမေတ္တာကိုသူကဖျားသခင်နဲ့ပဲအပြန်အလှန်ရှိနေပေမဲ့ဖျားနဲ့လူချာ
မှာရှိတဲ့ချက်ချင်းမြတ်တာကိုပြသနိုင်ပေမဲ့လူလူချင်းကြားထဲမှာရှိတဲ့ချက်ချင်းမြတ်တာကိုမပြသနိုင်ဘူးဖြစ်တယ်။ဒါကြောင့်မလို့ဘုရားခင်ကအာရုံနဲ့ဧဝကိုသူကတိသက်ဖန်ဆင်းလိုက်ပြီးတော့မှအာရုံကိုယောက်ျားလူယောက်ျားဧဝကိုလူမိမအနေနဲ့ဖန်ဆင်းတယ်။အဲ့တော့နားလေစီရှင်နဲ့ကဘာဦးအစမှာလူယောက်ျားလူမိမကိုဖန်ဆင်းပြီးမှဘုရားကဘာပြောလဲဆိုတော့အချင်းတို့ညာပြစွာမွေးဖွားကြလော့ညီကြီးကိုပြည့်စည်၍နိုင်ကြလော့စသဖြင့်သူကကောင်းကြီးမင်္ဂလာတွေကိုဘုရားရှင်ပေးတယ်။အာရန်တယောက်တုန်းကဘုရားခင်ဖန်ဆင်းတဲ့အခါတုန်းကကျမ်းစာထဲမှာဘယ်လိုရေးထားလဲဆိုရင်အေဒင်ဥယျာဉ်ကိုစောက်ရှောက်ခြင်းအလိုငှာဆိုတဲ့သကလုံးလေးကိုတွေ့ရတယ်။ဆိုတော့အာရန်တယောက်ချင်းရှိစဉ်အချိန်မှာဘုရားခင်ကအာရန်ကိုပေးတဲ့အခွင့်အရေးကအေဒင်ဥယျာဉ်ကိုစောင့်ရှောက်ဖို့အခွင့်အရေးပဲပေးတယ်။သို့တော့အေဝနဲ့အာရန်နဲ့ပေါင်းစည်းပြီးတော့မှတလုံးတဝရဲဖြစ်ချင်းတွေကနေပြီးတော့ဘုရားကဘာကိုထပ်ပြီးတော့ကောင်းချီးပေးလိုက်လဲဆိုတော့ညီကြီးကိုပြည့်စုံပြီးနိုင်ရတဲ့ authority and power ကိုဘုရားကပေးလိုက်တယ်။ဒါကြောင့်မလို့တစ်ယောက်တည်းရှိတဲ့အချိန်နဲ့နှစ်ယောက်ရှိတဲ့အချိန်ကမတူဘူး။ပို့ပြီးတော့ powerful ဖြစ်တဲ့အစွမ်းတတိပေါ့နော်အစွမ်းတတိတကူအခွင့်အာဏာကိုရရှိလာခြင်းဖြစ်တယ်။ဒါကြောင့်မလို့တိတ်ရေးကြီးပါတယ်ခရိယံအိမ်တော်မိသားစုမှာအတူတကွပေါင်းစည်းခြင်းဆိုတဲ့အရာကနော်ကျမတို့ဒီကိလေသာစိတ်တစ်ခုတည်းကြောင့်ပေါင်းစည်းတာမျိုးမဟုတ်ဘူး။နော်ကျမတို့အဥ္စာတစ်ခုခုကိုရယူလို့တဲ့စန္ဒနဲ့ပေါင်းစည်းတာမျိုးမဟုတ်ရဘူး။ဒါကြောင့်မလို့တကယ့်ကိုဒီမင်္ဂလာဆောင်ခြင်းထဲကနေပြီးတော့ထူးဆန်းတဲ့ဘုရားသခင်လုတ်ဆောင်မဲ့အမှုရာကြီးကိုပြန်လဲစဉ်းစားလိုက်တဲ့အခါမှာတကယ်ကိုအဲကျွန်မအနေနဲ့အံ့ဩမိတယ်နောက်တစ်ခုကဘာလဲဆိုလို့ရှင်ဘုရားခင်ကပြောတယ်အေဝကိုဖန်ဆင်းရခြင်းအကြောင်းအရာကကပောက်ကျန်းခင်ကြီးနှစ်အခန်းငယ်18ထဲမှာအဲဘာကိုဆက်တွေ့ရလဲဆိုရင်အေဝကိုဖန်ဆင်းတဲ့အကြောင်းအရာကတဲ့အာရန်အတွက်တော်လျော်သောအထောက်အမလို့ညီမကျန်းစာထဲမှာရေးထားတယ် suitable ပေါ့နော်တော်လျော်သောအထောက်အမဖြစ်ဖို့ရန်အတွက်အေဝကိုဖန်ဆင်းတယ်လို့လည်းတွေ့ရပြန်တယ်အဲ့တော့တော်တော်တော့အထောက်အမလို့ပြောတဲ့အခါမှာသူက King James version ထဲမှာပြောထားဆို helper လို့ပြောထားတယ်။တနည်းအားဖြင့်ကုညီမစားဖို့ရန်အတွက်ဆိုလိုတဲ့သဘောကအာဒန်အတွက်လိုအပ်တဲ့အရာကိုအေဝကုညီဖို့ရန်အတွက်ဘာဖြစ်လို့လဲ။အာဒန်ရဲ့အထဲထဲမှာရှိတဲ့တက်ဆွမ်းနိုင်ခြင်းကိုထုတ်ပြီးတော့အေဝကိုဖန်ဆင်းခဲ့တယ်။ဆိုလိုတဲ့သဘောကအာဒန်ကြီးမှာအထောက်အမလိုသွားပြီဆိုတဲ့သဘောကိုပြောနေခြင်းဖြစ်တယ်။ဆိုတော့ဆက်ပြီးတော့ကြည့်လိုက်တဲ့အခါမှာအဲ့ဒီhelpers ရဲ့စကားလုံးကိုပဲထပ်ပြီးတော့သူကသူ့ရဲ့ root word ပေါ့နော်ဟေဘရဲကျမ်းစာကနေတဆင့်ကြည့်မယ်ဆိုရင်သူ့ရဲ့အဓိပ္ပာယ်က surround ဆိုတဲ့အဓိပ္ပာယ်ကိုလည်းတက်ရောက်စေတယ်။တနည်းအားဖြင့်ဝန်းရံပေးတယ်ဆိုတဲ့အဓိပ္ပာယ်အာရန်ကိုကူညီတယ်အာရန်ကိုဝန်းရံပေးတယ်အာရန်အတွက်အမြဲတမ်းသူကအစင်သင့်ရှိနေပြီးတော့အာရန်မလုဆောင်နိုင်တဲ့အရာကိုလုဆောင်နိုင်ဖို့ရန်အတွက်ဘုရားခင်ကအေဝကိုဖန်ဆင်းတယ်ဆိုတဲ့အရာကိုလည်းထပ်ပြီးတော့သူ့ရဲ့ root word လေးတွေကိုကျမတို့ကြည့်လိုက်မယ်ဆိုရင်ပို့ပြီးတော့နားလည်နိုင်စရာအကြောင်းရှိပါတယ်ဒီနေ့ခေါင်းစဉ်ဖြစ်တဲ့เนาะတလုံးတော့ရတယ်တသားတကူတယ်ပေါ့เนาะ one flash ဆိုတဲ့ဒီအရာလေးကိုတကယ်သေချာသဘောပေါက်ချင်တယ်ဆိုရင်ဒီဖျားခင်စဖန်စင်ကလေးကအာဒန်ရဲ့အထဲမှာအေဝါပါเนาะပါလာတယ်ဆိုတဲ့အရာကိုကျွန်တော်သဘောပေါက်မှာပဲဒါကเนาะဖျားရှင်ပြောခြင်းနဲ့ one flash ဆိုတော့ပို့ပြီးတော့သဘောပေါက်မှာဖြစ်တယ်ဆိုတော့ဒါကျန်းစာထဲမှာဆိုရင်เนาะနောက်ဆုံးမှာသူကနာမည်ပေးတဲ့အရာမှာပို့ပြီးတော့ထင်ရှားလာတယ်ဆိုတော့ပထမဘုရားသခင်ကအလူယောက်ျားကိုသူကဖန်ဆင်းတာဖြစ်တယ်ဆိုတော့လူယောက်ျားထဲမှာစောစောเนาะဆရာမဆူဆန်ပြောသလိုပဲသူကအကုန်လုံးဘုရားသခင်ကစဖန်ဆင်းကလေးကသူကလိုတယ်ဆိုတာမရှိဘူးเนาะ complete and whole တကယ်ကိုပြီးပြည့်စုံတာသူကဖန်ဆင်းထားပြီးသားဖြစ်တယ်သို့တော်လည်းပဲဒီကျမ်းစာလေးတစ်ချက်ကဒါဘုရားသခင်ကအာဒံကိုကြည့်တဲ့အခါမှာเนาะယောက်ျားဟာတယောက်ထဲเนาะမနေကောင်းเนาะကျွန်တော်တို့ကနောက်နောက်ပြီးပြောကြတာပေါ့เนาะတယောက်ထဲနေမကောင်းဆိုတော့အဲ့တော့အာဒံကြီးကတိတ်နေကောင်းဖို့မရဘူးပေါ့အဲ့ဒါနဲ့ဘုရားသခင်ကဒါတော်လျော်တော့အထောက်မအောင်ငါဖန်ဆင်းမယ်ဆိုတဲ့အခါမှာဖခင်ကเนาะတီးကြเนาะသူကနောက်ထပ်တစ်ယောက်ကိုဖန်ဆင်းတာမျိုးမလုပ်ဖဲနဲ့အာဒံကိုပဲပြန်ပြီးတော့သူကကြီးစွာသောအိတ်ချင်းနဲ့အိတ်ဆေပြီးတော့မှသူစီကနံရုပ်ချောင်းကိုယူလိုက်တယ်ဆိုတော့အေဝဘယ်ကထွက်လာရလဲဆိုတော့အာဒံတဲကပဲထွက်လာအာဒံဒီအေဝမပါဘဲနဲ့ဖခင်မူလကလေးဖန်ဆင်းထားတဲ့ complete and whole ဆိုတဲ့ပြည့်ပြည့်စုံခြင်းဆိုတဲ့အရာကိုရှိလာမှာမဟုတ်ဘူးဒါကြောင့်မလို့ဇနီးမောင်နဲ့တယောက်ကအတူသူကပေါင်းစည်းတယ်လို့ပြောတဲ့အခါမှာเนาะအတူဒါလက်ထက်ကြတယ်လို့ပြောတဲ့အခါမှာဒါဘုရားသခင်ကဘာပြောလဲဆိုတော့သူတို့ကနှစ်ယောက်မဟုတ်တော့ဘူးတဲ့เนาะတသားတကိုယ်တည်းတယောက်တည်းဖြစ်သွားတယ်ဆိုရရကိုဒါဘုရားရှင်ဘက်ကနေပြီးသူကတတ်မှတ်လိုက်တဲ့အရာဖြစ်တယ်ဘုရားရှင်အမြင်ကအဲ့လိုပဲဖြစ်တယ်ဆိုတော့ဒါဖန်ဆင်းခြင်းကိုကျွန်တော်ပုံလေးနဲ့လည်းပြထားတယ်ပေါ့เนาะဒီပုံလေးကိုကြည့်မယ်ဆိုရင်ဘုရားသခင်ကစဖန်ဆင်းတဲ့သူအာဒံဖန်ဆင်းတာဆိုတော့အာဒံကနေဘုရားရှင်ကဘလို့ပြန်ခွဲထုတ်လိုက်လဲဆိုတော့เนาะလူယောက်ျားလူမိန်းမဆိုပြီးတော့သူကဒါလူနှစ်ယောက်ပုံစံဖြစ်သွားတယ်ဒါပေမဲ့သူကဘယ်ကနေလာတာလဲ
အာရန်ဆိုတဲ့လူတယောက်ထဲရပဲလာတာဖြစ်တယ်။ဆိုတော့အဲ့တော့သူတို့နှစ်ယောက်ကိုသူက marriage ဆိုတဲ့မင်္ဂလာဆောင်ခြင်းအမှုကိုပြုလိုက်တဲ့ခါမှာဘာပဲပြန်ဖြစ်သွားလဲဆိုတော့သူကအာရန်ပဲ။ဒါကြောင့်ကျွန်တော်တို့နော်ဒီလူရဲ့တမိုင်းမှာပေါ့အတူတူကျွန်တော်မြန်မာ culture မှာတော့တိတ်မရှိပါဘူးသို့တော်လည်းပဲနိုင်ငံရဲ့ခြားမှာပဲဖြစ်ဖြစ်ဒီကမ္ဘာလုံးအတိုင်းအတာနဲ့လူတော်တော်များများလူမျိုးတော်တော်များများဟာနော်သူတို့မင်္ဂလာဆောင်ပြီးသွားပြီဆိုရင်အမျိုးသမီးတွေကနော်အမျိုးသားရဲ့နာမည်ကိုဆက်ခံရတယ်။အဲ့ဒါဘယ်ကလာလဲဆိုတော့ဒီနော်ကျန်းစာပဲလာတာဖြစ်တယ်ကျွန်တော်ဒီကျမ်းပိုက်လေးကိုဖတ်ပြခြင်းပါတယ်เนาะကျမ်းစာထဲမှာဘုရားရှင်ကအတီးရာကိုပြောထားပြီးသားဖြစ်တယ်အဲ့တော့ကပောက်ကျန်ခန်းကြီး9အငယ်1မှာเนาะဒါကတော့ဖန်ဆင်းခြင်းအားလုံးပြီးတော့လူကတခါတည်းအပြစ်အဖြစ်เนาะအေလိဦးကထွက်သွားရပြီဘုရားသခင်နဲ့အဆက်အသွယ်ပြတ်သွားတဲ့အရာဒါတွေအားလုံးပြီးသွားတဲ့နောက်ပိုင်းမှာတခါပြန်ပြီးရေးထားတဲ့အရာလေးကကျွန်တော်တို့ကိုတကယ့်ကိုဒီအရာနဲ့တသားတကိုယ်တည်းဆိုတဲ့အရာနဲ့ပတ်သက်တဲ့ revelation ကိုပေးတယ်ပေါ့เนาะကျွန်တော်ဒါလေးဖတ်ခြင်းတယ်ကပောက်ကျန်ခန်းကြီး9အငယ်1ဖြစ်ပါတယ်လူယောက်ျားလူမိန်းမကိုဖန်ဆင်း၍ကောင်းကြီးပေးတော်မူ၏ဖန်ဆင်းတော်နေ၌လေသူတို့ကိုအာဒံအမိဖြင့်မှဲ့တော်မူ၏ဆိုသူတို့ကိုဆိုရဲစကလုံးလေးဟာတပလာပြီးသားဖြစ်တယ်သူတို့ကိုလို့ပြောတဲ့ခါမှာတယောက်တည်းမဟုတ်တော့နှစ်ယောက်ဒါပေမဲ့နာမည်ကဘယ်လိုပေးလဲအာဒံလို့ပေးလိုက်တာဖြစ်တယ်ဆိုဒီຢာကအင်မတမနဲ့နဲ့အရာတစ်ခုဖြစ်ပါတယ်เนาะတကယ်အသေးစိတ်တစ်ခါလဲလိုက်ပြီးတော့စဉ်းစားမယ်ဆိုရင်တော်တော်လေးကိုเนาะစဉ်းစားယူရတဲ့ကိစ္စမျိုးဖြစ်တယ်သို့တော်လည်းပဲဘုရားကဘာကိုပြောခြင်းလဲဆိုတော့လူဟာအခုလူယောက်ျားလူမိန်းမဆိုတာမင်္ဂလာဆောင်ပြီးသွားတဲ့အခါမှာသူက one flesh ဖြစ်သွားတယ်နော်တသားတကိုယ်လည်းပြန်ဖြစ်သွားတယ်ဆိုတဲ့အရာကိုကျွန်တော်ဘုရားရှင်ကပြောပြထားတာဖြစ်တယ်အဲ့တော့သူကဘုရားရဲ့သဘောတဘာဝသူတို့စီမှာပါလာပြီးသားဖြစ်တယ်ဒါကြောင့်မလို့နော်သူတို့နှစ်ယောက်ကြားထဲမှာထူးထူးခြားခြားပါမှသဘောမတူညီမှုဆိုတာမရှိဘူးဘာကြောင့်ဆိုဘုရားရဲ့သဘောတဘာဝသူတို့စီမှာရှိနေတာဟုတ်နော်ဘုရားသခင်ရဲ့သဘောတဘာဝနဲ့ပြည့်နေတော့ဒါကြောင့်မလို့သူတို့မှာနော်တယောက်တစ်ယောက်နားလည်ခြင်းဆိုတာရှိတယ်ဆိုတော့ကျမ်းစာကတော့ဘယ်လိုရေးလဲဆိုတော့ထိုလင်ထိုသူလင်များနှစ်ဦးတို့သည်အဝတ်မဝတ်ဖဲနေ၍ရှက်ကြောက်ခြင်းနှင့်ကင်းလွတ်ကြ၏ဆိုရှက်ကြောက်ခြင်းဆိုဒီစကားလုံးလေးပေါ့နော်ဒါကတော့ကြည့်လိုက်မယ်ဆိုရင်တော့ဒါသူအဝတ်မဝတ်ထားဘူးဆိုတဲ့အရာလေးဒါကိုပဲပြောတယ်လို့ထင်တာသူက physical ကိုပြောတယ်လို့ထင်နေတာဒါပေမဲ့ဒီစကားလုံးကိုပဲနော်ဒီ Hebrew မှာဒီစကားလုံးကိုပဲတခြားနေရာတွေမှာဘလူးပုံစံနဲ့ပြန်သုံးလဲဆိုတော့သူက confuse မဖြစ်ဘူးတဲ့ confuse မဖြစ်ဘူးသူတို့တယောက်နဲ့တယောက်အငင်းပွားခြင်းမရှိဘူးပေါ့တယောက်နဲ့တယောက်နာမလဲနိုင်မှုဆိုတာမရှိဘူးပေါ့။နော်ပြောရမလို့ကျန်းစာကတော့အဝတ်မုတ်ဖန်နေရွှတ်ကြောက်ချင်းနဲ့ကင်းလွတ်ကြ ਈ ဆိုဒီရှက်ကြောက်ချင်းနဲ့ကင်းလွတ်တယ်ဆိုတဲ့အရာလေးဟာတကယ်တော့သူတို့နှစ်ယောက်တသားတကူတည်းဖြစ်ခြင်းကိုလည်းပေါ်ပြနေတယ်။သူတို့ဂျားထဲမှာဘာမှအစီတာမရှိတော့ဘူးဆိုတာလည်းပေါ်ပြနေတယ်။ transparency ဆိုတဲ့တယောက်ကိုတယောက်ရှင်းရှင်းလင်းလင်းနားလဲခြင်းဆိုတာလည်းပေါ်ပြနေတယ်။ဆိုတော့သူကစမှာကလေးက one flesh ဆိုတဲ့အရာဒီ body နော်ကျွန်တော်တို့ဒီ physical ဘိုင်းဆိုင်ရာအရာပေါင်းသင်းတာတခုလည်းမဟုတ်တော့ဘဲနဲ့သူတို့ရဲ့စိတ်သူတို့ရဲ့ခံစားချက်သူတို့ရဲ့ဝိညာဉ်စိတ်ဝိညာဉ်ကအစဘာမှတရားနဲ့တရား confuse မဖြစ်တော့နားမလည်နိုင်မှုဆိုတာမရှိတော့သူတို့ဟာညီညွတ်ချင်းရှိတယ်သဘောတူညီနိုင်မှုရှိတယ်ဘာကြောင့်လဲဆိုတော့ဖျားရဲ့သဘောသဘာဝအပြည့်ရှိနေလို့ဖြစ်တယ်ဒါကြောင့်ဖျားရှင်ကကျွန်တော်တို့ဒီဇနီးမောင်နှံနှစ်ယောက်ကိုနော်ဖြစ်စေခြင်းတဲ့အရာကဒါမူလအကျံစီဖြစ်တဲ့ကပ္ပဝုကျမှာပေါ်ပြထားတဲ့ one flesh one flesh ဆိုတဲ့တသားတကိုယ်ရဲ့ဖြစ်ခြင်းကိုပဲဖျားရှင်ကခေါ်သွားတာဖြစ်တယ်ဆိုတော့အာဒံနဲ့ဧဝရဲ့အဆကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်သူတို့အပြစ်ထဲကိုမကြခင်အချိန်ကာလတုန်းကသူတို့ရဲ့ခန္ဓာစိတ်ဝိညာဉ်သုံးပါးစလုံးကတလုံးတဝရတဲ့ဖြစ်နေတယ်။နှစ်ယောက်ကွဲနေပေမဲ့သူတို့ရဲ့ခန္ဓာကိုယ်ကတလုံးတဝရတဲ့ဖြစ်တယ်ဆိုတဲ့အကြောင်းအရာကိုကပ္ပောက်ကျန်အခန်းကြီးနှစ်အခန်းငယ်24မှာတွေ့ရတယ်။ဆိုတော့သူတို့ဟာဒီ flesh လို့ခေါ်တဲ့ဒီကာယပိုင်းဆိုင်ဟာတလုံးတဝရတဲ့ဖြစ်နေတယ်။ They shall be one flesh ဆိုတော့သူတို့နှစ်ယောက်ဟာခန္ဓာတစ်ခုတည်းဖြစ်နေရယ်ဆိုတဲ့အကြောင်းအရာကိုပြောခြင်းဖြစ်တယ်။အဲနောက်တစ်ခုကကြတော့ဗာလဲဆိုလို့ရှိရင်အာဒီစိတ်ပိုင်းဆိုင်ရာကိုအာကျွန်မရည်ညွှန်းခြင်းနဲ့အခုနဆရာဆောလင်းနည်းပါရှင်းပြခဲ့ပြီဖြစ်တယ်။အာသူတို့တလုံးတဝရယ်ဖြစ်နေရယ်ဆိုတဲ့အကြောင်းအရာကိုပြန်ပြီးတော့လေ့လာလိုက်မယ်ဆိုရင်ထိုသူနှစ်ယောက်ဟာတဦးနဲ့တဦးပေါ့နော်ရှက်ကြောက်ခြင်းမရှိဘူးဆိုတဲ့စကားလုံးကိုတွေ့ရတယ်။ဒီအရာကခန္ဓာပိုင်းဆိုင်ရာကိုပဲပြောနေတာမဟုတ်ဘူး။အတွင်းထဲမှာရှိတဲ့သိသောစိတ်ကလည်းတယောက်ပေါ်မှာတယောက်ရှင်းလင်းနေတယ်ဆိုတဲ့အကြောင်းအရာကိုပြောခြင်းဖြစ်တယ်။ရှုပ်ထွေးမနေဘူး။တစ်ဖက်မှာရှိနေတဲ့သူ့ရဲ့စိတ်ခံစားချက်၊သူ့ရဲ့အတွေးခေါ်၊သူ့ရဲ့ဆန္ဒကိုဒီတစ်ဖက်လူကရှင်းရှင်းလင်းလင်းသိနေတယ်ဆိုတဲ့သဘောကိုပြောနေတာ။အခုကျမတို့တွေအတယောက်နဲ့တယောက်တစ်ဖက်လူကိုသိနိုင်မှုဆိုတာသိခတ်ခဲ့တယ်။အဲဒီလင်မယားနှစ်ယောက်မှာတော့မှအဲသူဘာစဉ်းစားနေလဲသူစိတ်ထဲမှာဘာရှိလဲသူဘာတွေးနေလဲဆိုတဲ့အရာကိုသိနိုင်ဖို့အတွက်အရန်ခတ်ခဲ့တယ်။ဒါအခုခေတ်ကာလမှာပြောတာ။သို့တော့အဲ့ဒီလူမကြဆင်းခင်အချိန်တုန်းကဆိုလို့ရှိရင်
အာရန်ထဲထဲမှာရှိနေတဲ့အရာတွေမှန်သမျှကိုစိတ်ပိုင်းဆိုင်ရာမှန်သမျှကိုအေးဝါတည်တယ်လို့အေးဝါကလည်းအာရန်ရဲ့အကြောင်းအရာကိစ္စမှန်သမျှကိုတကယ်ကိုပွင့်လင်းမြင်သာမှုရှိတဲ့အိမ်ထောင်ရေးကြီးလို့ပြောရမှာပေါ့ကဲနောက်ထပ်တစ်ဆင့်သူတို့ပွင့်လင်းမြင်သာမှုရှိတဲ့အရာကဘာလဲဆိုလို့ရှိရင်ပေါင်းစီးခြင်းရှိတဲ့အရာကဘာလဲဆိုလို့ရှိရင်ဝိညာဉ်ဖြစ်တယ်ဝိညာဉ်ပိုင်းဆိုင်ရာမှာလည်းသူတို့နှစ်ယောက်ဟာတသားတကိုယ်တည်းရှိနေတယ်လို့ကျမ်းစာကနော်ရည်ညွှန်းထားတယ်ဘယ်ရာအဖြစ်သိနိုင်လဲဆိုတော့ဖယားသခင်ရဲ့ပုံတံအားဖြင့်ဖန်ဆင်းထားတယ်ဆိုရက်စကလုံးအားဖြင့်သိနိုင်တယ်ဆိုတော့ဘုရားသခင်ရဲ့အထယ်ထဲမှာကကွဲပြားခြင်းမရှိတာဆိုတော့လူနှစ်ယောက်ဟာလည်းဒီအာရနဲ့ဧဝဟာလည်းဘုရားသခင်ပုံတံတော်အတိုင်းဒီပုံတံကြီးပေါ့နော်အပြစ်အပြစ်မပြည့်စည်ခင်အချိန်ဖြစ်တဲ့အတွက်ကြောင့်မလို့သူတို့နှစ်ယောက်စလုံးဟာတလုံးတဝလည်းရှိနေဆိုရက်အကြောင်းအရာကိုလည်းနှုတ်ကပတော်ကသက်သေထူထားတယ်အဲ့တော့လင်မယားနှစ်ယောက်ပေါင်းစည်းပြီးသွားပြီဆိုရင်ခရစ်ရဲ့အိမ်တော်မှာတောင်တယောက်ကဝဲကွာလို့မရဘူးဆိုတဲ့အကြောင်းအရာကိုလည်းပြီးခဲ့တဲ့တစ်ခေါက်တုန်းကကျွန်တော်ပြောပြခဲ့ပြီးဖြစ်တယ်။ဘာဖြစ်လို့လဲဆိုရင်မာလခိအခန်းကြီး2အခန်းငယ်15မှာလူနှစ်ယောက်ဟာမင်္ဂလာဆောင်လိုက်ပြီးဆိုရင်ခရစ်ရဲ့အိမ်တော်မှာပေါ့နော်။ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်နဲ့အရှင်သခင်အဖြစ်ယုံကြည်လက်ခံထားတဲ့ခရစ်ရဲ့အိမ်တော်မှာမင်္ဂလာဆောင်ပြီးဆိုရင်တတ်တေကဘာသူဖြစ်တယ်လဲဆိုတော့ဘုရားသခင်ကိုယ်တိုင်ဖြစ်တယ်။ဒါကြောင့်မလို့ဒီနေ့ခရစ်ရဲ့အိမ်တော်မှာလူနှစ်ယောက်ဟာမင်္ဂလာဆောင်ပြီးသွားပြီဆိုရင်ဝိညာဉ်ပိုင်းဆိုင်ရာဟာတလုံးတဝါတည်းရှိနေတယ်။ဘာဖြစ်လို့လဲဆိုတော့အပြစ်ကနေပြီးတော့ပြန်လဲပြီးတော့ရွေးနှုတ်ခြင်းခံခဲ့ရပြီဖြစ်တဲ့အတွက်ကြောင့်မလို့ယေရှုခရစ်တော်အားဖြင့်အပြစ်ကနေရွေးနှုတ်ခြင်းခံရပြီးရဲ့နောက်ပိုင်းမှာဒီဝိညာဉ်ဟာတလုံးတဝါတည်းဖြစ်နေတယ်။ဒါကြောင့်မလို့နားလည်စေချင်တဲ့အရာကယုံကြည်သူနှစ်ယောက်မင်္ဂလာဆောင်လိုက်ပြီဆိုလို့ရှိရင်တသက်ဟာဘုရားသခင်ဖြစ်တယ်။အဲ့ဒီနှစ်ယောက်ဟာလည်းတလုံးတဝါတည်းဖြစ်နေတယ်ဆိုတဲ့အရာကိုသဘောပေါက်ဖွင့်အတွက်လိုအပ်တယ်။အဲ့လိုကျမတို့သဘောပေါက်သွားပြီဆိုလို့ရှိရင်ကျမတို့ဝိညာဉ်ပိုင်းဆိုင်ရာမှာတလုံးတဝါတည်းဖြစ်ချင်းထဲကနေပြီးတော့စိတ်ပိုင်းဆိုင်ရာတလုံးတဝါတည်းဖြစ်ချင်းခန္ဓာပိုင်းဆိုင်ရာတယောက်နဲ့တယောက်ပို့ပြီးတော့တလုံးတဝါတည်းဖြစ်ချင်းနားလည်ခြင်းတယောက်ကိုတယောက်ကူညီထောက်မခြင်းတယောက်ရဲ့နော်အလိုဆန္ဒကိုတယောက်ကဖြည့်ဆည်းပေးတတ်ခြင်းစိတ်ပိုင်းဆိုင်မှာတာ၍ရင်ကျက်မှုရှိမှုရဲ့အတွက်တာယာပျော်ရှင်တဲ့အိမ်တော်ဖြစ်လာမှုရဲ့အတွက်တဆင့်ပြီးတဆင့်တက်လန်းလို့ရမှာဖြစ်တယ်။ကဲဟုတ်ပြီကျွန်တော်တို့နော်ဒီနှုတ်ကပတ်တော်ကိုအခုခံယူပြီးတဲ့အလောက်ထိပေါ့နော်ခဏလောက်ရပ်ပြီးတော့အရှိဆက်မသွားခင်မှာဒီနှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့ရဲ့ဇနီးမောင်နှံနှစ်ယောက်ကြားထဲမှာကျွန်တော်တို့ရဲ့အသက်တာတွေထဲမှာလက်တွေ့ဘယ်လိုပုံစံနဲ့အသုံးချမလဲကျွန်တော်တို့ကဘာ practical ပေါ့လက်တွေ့ဆန်းဆန်းကျွန်တော်ဘာတွေလုပ်လို့ရမလဲဆိုတဲ့အရာကိုစဉ်းစားစေချင်တယ်တကောခန်းကြီး6ငယ်16ကတော့ဒီလိုရေးတယ်အဘယ်သို့နီးပြည့်တစားနိုင်မှီဝဲတော်သူသည်ထိုပြည့်တစားနိုင်တသားတကိုယ်ရဲ့ဖြစ်ကြောင်းကိုမသိကြသလိုထိုသူနှစ်ယောက်တို့သည်တသားတကိုယ်တည်းဖြစ်ရလိမ့်မည်ဟုကျမ်းစာလာ၏ဒီကိုခန္ဓာစိတ်ဝိညာဉ်မှာပေါ့နော်လင်မယားနှစ်ယောက်အတွက်အရေးကြီးတဲ့ပထမဦးဆုံးသောပေါင်းစည်းခြင်းပေါ့တသားတကိုယ်တည်းဖြစ်ဖို့တဲ့ပထမဦးဆုံး first step ကဘာလဲဆိုရင်ကိုခန္ဓာဘိုင်းဆိုင်ရာမှာအတူတကွပေါင်းသင်းခြင်းဖြစ်တယ်ဆိုတော့ဒါကလည်းဖျားခင်အကြံစီဖြစ်တယ်ပြောရမယ်ဆိုရင်ဒီနှစ်ယောက်အတူပေါင်းစည်းခြင်းအဖြစ်မယ်ဒါ၍များပြားသောသားသမီးတွေမွေးဖွားလာနိုင်မယ်နောက်တစ်ခုကဒီ sex ဆိုတဲ့အရာကိုဘုရားသခင်ကလူကိုဖန်ဆင်းကလေးကယောက်ျားမိန်းမကိုဖန်ဆင်းကလေးကဒါထည့်ပေးလိုက်တဲ့အရာသည်နော်ဒီလင်မယားနှစ်ယောက်ကြားထဲမှာပဲသူက enjoy ဖြစ်ဖို့ဖြစ်တယ်နော်တယောက်နဲ့တယောက်ပေါ့နော်ဒါ enjoy ဖြစ်ဖို့အတွက်ပဲဘုရားကပြစ်စင်တာဖြစ်ပြီးတော့နော်အမျိုးသမီးကယောက်ျားတကာအတွက် enjoy ဖြစ်ဖို့မဟုတ်သလိုယောက်ျားကလည်းအမျိုးသမီးတကာနဲ့လိုက်ပြီးတော့ enjoy ဖြစ်ဖို့ဘုရားရှင်အကြံစီမဟုတ်ဘူးဒါကြောင့်မလို့သူကစံစာကပြောချင်တဲ့အရာကနော်သူကပြည့်တစားနဲ့သွားပြီးတော့မှီဝဲပြီးတော့လူတိုင်းနဲ့လိုက်ပြီးတသားတကူလည်းဖြစ်လို့မရဘူး။ဘာကြောင့်လဲဆိုတော့ဘုရားသခင်အကြံစီကလူယောက်ျားလူမိန်းမဆိုနှစ်ယောက်ကြားထဲမှာပဲရှိတယ်။ဒါကြောင့်သင်ကိုခန္ဓာကိုနော်ပေးအပ်ပြီးတော့ဒါအမျိုးသမီးတော့ပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်ပေးအပ်ပြီးတော့အတူပေါင်းစည်းဖို့ရန် one flesh ဖြစ်ဖို့ရန်ရွေးချယ်တော့သူကဘာတူလဲ။ဒါကြောင့်ကျွန်တော်တို့ကြီးစားရည်များကြီးထားနော်မင်္ဂလာမဆောင်ခင်မှာပျော်ရွှင်ရွှင်ကလွတ်လပ်နေခြင်းတို့နေပြီးတော့ကိုရမယ်မှန်းလည်းမသိမရမယ်မှန်းလည်းမသိကြအဲ့လိုပုံစံမျိုးတွေပေါ့နော်နေတဲ့အရာမျိုးဟာကျွန်တော်ခရစ်ယာန်အိမ်တောင်အတွက်အင်မတန်မှအန္တရာယ်များတဲ့အရာတစ်ခုဖြစ်တယ်။ဘုရားရှင်အလိုတော်လမ်းကနေလုံးဝလွဲသွားစေတဲ့အရာတစ်ခုဖြစ်တယ်။ဆိုတော့အဲ့ဒီအရာမှာစပြီးတော့ one flesh မဖြစ်တော့ဘူးဆိုရင်နောက်စိတ်နဲ့ဝိညာဉ်ပိုင်းဆိုင်မှာ one flesh ဖြစ်ဖို့ဆိုတာလေအင်မတန်မှခက်ခဲပါတယ်။ဒါကြောင့်ကျွန်တော်ဒီလိုမျိုးအတူတကွတလုံးတဝါနဲ့ဖြစ်သွားခြင်းဆိုတဲ့အရာပေါ်မှာအခုရှိနေတဲ့အကြည့်ရှုနေတဲ့ဇနီးမောင်နှံတွေရှိတယ်ဆိုရင်လေတယောက်နဲ့တယောက်ကြားထဲမှာ transparency ရောက်တယောက်ကြတော့ရှက်ကြောက်ချင်းမရှိဆိုတဲ့အရာဘာကိုပြောလဲဆိုတဲ့အရာလေးကိုဆွေးနွေးစေချင်တယ်။တယောက်နဲ့တယောက်ကြားထဲမှာကွဲဝဲထားတဲ့အရာတွေဘာများဖြစ်နိုင်မလဲ။ဆိုတော့လူကအပြစ်တဲကိုကြားသွားတဲ့ခါကျတော့ဒါမာနရဲ့နီလန်းကြီးကလူရဲ့အသက်တာတွေကိုဝင်လာပြီလေ။ဆိုတော့ကိုယ့်ကိုဖုံးကွယ်မယ်။ကို
ကိုရအမားတွေကိုလူများကိုအမြင်မခံနိုင်ဘူးဆိုတဲ့အရာတွေကအလိုလိုဇနီးမောင်နှံကြားထဲကိုရောက်လာတဲ့အခါမှာတယောက်နဲ့တယောက်ကြားထဲမှာ transparency မရှိတော့ဘူးပွင့်လင်းမြင်သာမှုမရှိတော့ဘူးကွယ်ဝှက်ထားတယ်ရှိလာပြီကိုရအားနေချက်တွေကိုနော်မသိစေချင်တော့တဲ့အရာမျိုးတွေဖုံးကွယ်မှုတွေဖြစ်လာတဲ့အခါအိမ်တော်ကြီးကသူကတာယာဖို့မပြောနဲ့အတူသွားဖို့ဆိုတော့တော်တော်ခက်လာတယ်ဆိုတော့လူကတော့အတူနေနေတယ်ဒါပေမဲ့လည်းတလုံးတဝါတယ်မဖြစ်ဘူးနော်တသားတကိုယ်တည်းဆိုတဲ့အရာကိုဘုရားသခင်ရဲ့နီလန်တိုင်းသူကဖြစ်မလာတော့ဘဲနဲ့မနက်ရဲ့နီလန်းတွေကမိသားစုတွေဝင်ရောက်လာတယ်။ဒါကြောင့်ဒါအင်မတမလက်တွေ့ဆန်တဲ့အရာလေးတစ်ခုဖြစ်တယ်။ကျွန်တော်တို့ဗာကြုံရလဲဆိုတော့နော်ဇနီးမောင်နှံတွေကပထမမရခင်တော့ကတော့အရန်စကားပြောကြတယ်။ဒါပေမဲ့အိမ်တော်ကြာပြီးတော့နောက်ပိုင်းကလေးရလာတဲ့ခါကျတော့စကားပြောတဲ့အချိန်တွေအရန်နေသွားကြတယ်။အဲ့တော့ကျွန်တော်ဗာအားပေးခြင်းလဲဆိုတော့နှစ်ယောက်အတူစကားပြောနိုင်မယ့်အခွင့်အရေးကိုပြင်ဆင်စေခြင်းနဲ့ဒါကျွန်တော်တို့ဇနီးမောင်နှံနော်နှစ်ယောက်ဆိုရင်လဲနော်ကျွန်တော်အချိန်ယူကြတယ်ပေါ့နော်။ပြန်ပြီးတော့ကလေးရနေပေမဲ့လေကလေးခဏထားပြီးတော့တခါဒိတ်လုပ်တယ်ဆိုတဲ့အရာတွေကိုကျွန်တော်လှုပ်ဆောင်ကြတယ်။နှစ်ယောက်တူစကားပြောနိုင်ခီးထွက်နိုင်မယ့်အခွင့်အရေးတွေကိုကျွန်တော်ရှာကြတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တယောက်နဲ့တယောက်ကြားထဲမှာမပြောဖြစ်တာကြားတဲ့အရာတွေကိုထိုင်ပြီးပြောဖို့အများကြီးလိုတယ်။ခံစားချက်တွေကိုကျွန်တော်ဖွင့်ပြဖို့လိုတယ်။ဒါမှပဲပို့ပြီးတော့နားလည်လာနိုင်မယ် transparency ဆိုတဲ့အရာကျွန်တော်ရှိလာနိုင်မယ်။တလုံးတဝါတဲ့ဖြစ်ချင်းဆိုတဲ့အရာမှာကိုယ်ခန္ဓာတစ်ခုတည်းမဟုတ်တော့ဘဲနဲ့စိတ်ဝိညာဉ်ပိုင်းဆိုင်ရာကိုလည်းကျွန်တော်တို့သွားနိုင်မှာဖြစ်တယ်။အဲ့တော့ကျမတို့နှုတ်ကပတ်တော်ကိုကြည်လိုက်မယ်ဆိုလို့ရှိရင်အာဒနဲ့အေဝဒီဇနီးမောင်နှံနှစ်ယောက်အပေါင်းစီးခြင်းအပြင်တကယ်ကိုရရှိလာတဲ့တကိုးဟာဘလောက်အထိကြီးတယ်လဲဆိုရရာကိုမနက်ကသိတဲ့အခါမှာမကြည်နှက်ဘူး။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီလူနှစ်ယောက်ဟာဘုရားသခင်ရဲ့ပုံတရံတော်နဲ့အညီဖန်ဆင်းခြင်းခံရတဲ့အတွက်ကြောင့်မလို့မနက်ကမကြည်နှက်ရခြင်းဖြစ်တယ်။မနက်ကိုယ်တိုင်ကလည်းဘုရားသခင်ကဲ့သို့ဖြစ်ချင်ခဲ့တဲ့သူတစ်ယောက်ဖြစ်တဲ့အခါမှာအခုသူမရတဲ့အခွင့်အရေးကိုဒီအာဒနဲ့အေဝကရတဲ့အတွက်ကြောင့်မလို့အာရနဲ့ဧဝအပေါ်မှာဖျားထားတဲ့အကျင့်စီကိုဖျက်ဆီးဖို့ရန်အတွက်မနက်ကနေပြီးတော့ပြင်ဆင်ခြင်းဖြစ်တယ်။ဒါကြောင့်မလို့ဒီလူနှစ်ယောက်ကိုစာတမနက်ကနေပြီးတော့လာရောက်နှောက်ရှက်တဲ့အတွက်ကြောင့်မလို့စုံစမ်းတဲ့အတွက်ကြောင့်မလို့အပြစ်သေးကိုလူနှစ်ယောက်ဟာပါသွားပြီးတော့ဖျားသခင်ရဲ့ပုံတရံတော်နဲ့အညီအကောင်းဆုံးဖန်ဆင်းခဲ့တဲ့အခြေအနေကနေပြီးတော့ပြင်ဆင်ခြင်းခံခဲ့ရတယ်။ဖျားကအစတုန်းကလူကိုဖန်ဆင်းခဲ့တဲ့အခါမှာအကောင်းဆုံးအပြည့်စုံဆုံးအလှပဆုံးဖန်ဆင်းခဲ့သို့တော်လေမနက်ရဲ့အပြစ်သွေးဆောင်ခြင်းတွေကိုလူကပါသွားပြီးတော့မနက်နဲ့အပြစ်နဲ့ဆိုင်တဲ့အရာကိုအပေးယူလုပ်လိုက်တဲ့အတွက်ကြောင့်မလို့လူရဲ့ငိုလှပခြင်းငိုတန့်ရှင်ခြင်းဘုရားသခင်ရဲ့တံတန်တော်နဲ့ဆိုင်တဲ့အရာအားလုံးကပျက်စီးဆုံးရှုံးခဲ့ရတာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့အပြစ်ကိုလုပ်တဲ့အခါမှာချိန်ချင်းရှိတယ်။အဲ့ဒီချိန်ချင်းအပြစ်မဲ့လူတွေဟာမျိုးဆက်တစ်ဆက်ပြီးတစ်ဆက်ပို့ပြီးတော့ဆုပ်ယုပ်တဲ့အခြေအနေတွေကိုကျမတို့ကြုံရတာဖြစ်တယ်။ဘုရားသခင်ကတော့အဲ့လိုအလိုတော်မရှိဘူး။သို့တော်စာရန်ကတော့လူသားတွေကိုပျက်စီးဖို့ရန်အတွက်ဖခင်ရဲ့ပုံတံတော်နဲ့မညီတော့ဖို့ရန်အတွက်အမြဲတမ်းလူကိုနှောက်ယှက်နေတဲ့ပုံကူဖြစ်တယ်။ဆိုတော့တစ်ဖက်မှာနားလည်ရမယ့်အရာကဖခင်က तू ဖန်ဆင်းထားတဲ့လူသားကို तू ကချစ်ဖို့ရန်အတွက်ဖန်ဆင်းထားတာ relationship လို့ခေါ်တဲ့ယဉ်နီဆက်သွယ်မှုလုပ်ဖွဲ့အတွက်ဖန်ဆင်းထားတာဖြစ်တဲ့အတွက်ကြောင့်မလို့ तू ဖန်ဆင်းထားတဲ့လူကို तू ကတာဝန်ယူရဲ့ဖခင်ဖြစ်တယ်။ဒီအတိုင်းပဲ तू ကစာရမနဲ့ရဲ့လက်ထဲကိုပါသွားတဲ့ပျက်စီးသွားတဲ့လူကိုဒီအတိုင်းမပြတ်ထားပဲနဲ့သူဘလို့ပြန်ရွေးနှုတ်ခဲ့တယ်လဲဆိုတော့ကျမတို့အားလုံးနှုတ်ကပတ်တော်ကိုဆင်ခြင်တဲ့အခါမှာသိရတယ်သူ့ရဲ့တပါးဒီတော်သားတော့ယေရှုခရစ်တော်ကိုဒီလောကကိုကျမတို့အတွက်ဆေးလွတ်ပေးတယ်ဆိုတော့ဘာအတွက်ဆေးလွတ်ပေးတယ်လဲဆိုတော့ကျမတို့ရဲ့ဆုံးရှုံးသွားတဲ့အခွင့်အရေးတွေကျမတို့ဆုံးရှုံးသွားတဲ့เนาะဖြောက်မှတ်ခြင်းလှပခြင်းစသဖြင့်เนาะတကယ့်ကိုဘုရားသခင်နဲ့ဆိုင်တဲ့တဲ့တော်တွေအားလုံးကိုပြန်လဲအရယူပေးဖို့ရန်အတွက်ယေရှုခရစ်တော်ဟာဒီလောကကိုကြွဆင်းလာခဲ့ခြင်းဖြစ်တယ်။ကျမတို့ကြည့်လိုက်မယ်ဆိုရင်ဟာယေရှုခရစ်တော်ကားတိုင်းပေါ်မှာအသေခံခဲ့ခြင်းဟာတကယ့်ကိုမှယူရဲဆန်တဲ့လူသားတစ်ယောက်တောင်မလုံသင့်တဲ့အရာတစ်ခုလို့စဉ်းစားစရာအကြောင်းရှိပါတယ်။သို့တော့ဘုရားသခင်ဟာသူချစ်တဲ့သားသမီးတွေအတွက်သူချစ်တဲ့လူသားတွေအတွက်ဆိုလို့ရှိရင်နော်တကယ့်ကိုမှယူရဲဆန်ခြင်းဆိုတဲ့အရာကိုတော့မှဘုရားကပြုလုပ်ရေးတဲ့ဘုရားရှင်ဖြစ်တယ်။ဆိုရတဲ့သဘောကသူအရန်ချစ်လွန်လို့သူ့ရဲ့အသက်သူ့ရဲ့ခန္ဓာကိုကျမတို့အတွက်ပေးဆက်နိုင်ခဲ့တဲ့တော့ဖျားဖြစ်တယ်ဆိုတဲ့အရာကိုကားတိုင်းတော်အားဖြင့်တက်တည်ထူခဲ့တာလည်းဖြစ်တယ်ဆိုတော့ယေရှုခရစ်တော်ကအဲ့လိုမျိုးကျမတို့ကိုပြန်ပြီးတော့ရွေးနှုတ်ခဲ့တဲ့အတွက်ကြောင့်မလို့ယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့အိမ်တော်မိသားစုတိုင်းမှာဇနီးမောင်နှံတိုင်းမှာဘာကိုပြန်ရလဲဆိုတော့ကဘာဦးအစကဖျားပေးခဲ့တဲ့အခွင့်တကူအာဏာနဲ့ပြည့်စုံခြင်းဆိုတဲ့အရာမှန်တယ်များကိုအဲ့ဒီဇနီးမောင်နှံကပြန်ရတာဖြစ်တယ်အကယ်၍တင်းရဲ့ဇနီးတို့မဟုတ်တင်းရဲ့ခင်မွန်းတဲ့ဟာမပြောင်းလဲသေးဘူးဆိုလို့ရှင်လဲဆက်ပြီးတော့ဆူတောင်းမှာတင့်အားဖြင့်တင့်ခင်မောတဲ့တဲ့ဇနီးတွေပြောင်းလဲနိုင်စရာအကြောင်းရှိတယ်စိတ်တကြဖို့မဟုတ်ဘူးအဲ့တော့နှုတ်ကပတ်တော်ကိုဆက်ပြီးတော့ကြည့်တဲ့အခါမှာမာကုခန်းကြီး30အခန်းငယ်2ကနေเนาะကျွန်တော်တို့ဆက်နှစ်ကိုတစ်ချက်လောက်ကြည့်မယ်ဆိုရင်ဘာကိုတွေ့ရလဲဆိုတော့ပါရစ်ရှဲကြီးကတဲ့
ယေရှုကြီးကိုလာပြီးတော့ဗာပြောကြတယ်ဆိုတော့လူဟာတဲ့မိမိမယားနဲ့ကွာလို့ရသလားတဲ့ဘာဖြစ်လို့လဲဆိုတော့မောရှေရဲ့ပြည့်ညတ်တော်ထဲမှာမောရှေကဗာပြောခဲ့တယ်ဆိုလို့ရှိရင်ကိုယ့်ရဲ့အမျိုးသမီးကိုကိုကမနှစ်သက်တော့ဘူးဆိုရင်ဖြတ်စာကိုပေးလို့ရတယ်ဆိုလိုတဲ့သဘောကကွာရှင်းလို့ရတယ်ဆိုတဲ့အရာကိုမောရှေကပြောခဲ့တယ်လေဒါကြောင့်မလို့ကွာရှင်းတယ်ဆိုတဲ့အရာကဒါမောရှေပြောခဲ့ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဒါဘုရားသခင်အလိုတော်လားဆိုပြီးတော့ယေရှုခရစ်တော်ကိုမေးကြတယ်ဒါနဲ့ယေရှုခရစ်တော်ကဘာပြောလဲဆိုရင်ဘုရားသခင်ဖန်ဆင်းတဲ့အခါတုန်းကလူယောက်ျားလူမိန်းမကိုစုံဖက်စီပြီးတော့မှဖန်ဆင်းခဲ့တာဖြစ်တယ်။ကွဲကွာစီဖွင့်တဲ့ဖန်ဆင်းခဲ့တာမဟုတ်ဘူးဆိုပြီးယေရှုခရစ်တော်ကစပြောတယ်။ဒါကြောင့်မလို့လူနှစ်ယောက်ဟာနော်တသားတကိုယ်တည်းဖြစ်ပြီးသွားပြီဆိုလို့ရှိရင်ကွဲကွာလို့မရဘူး။ဘုရားသခင်တပိုးတင်ထားတဲ့လူနှစ်ယောက်ကိုဘသူကမှခွဲကွာခွင့်မရှိဘူးဆိုပြီးတော့ကျမ်းစာကနော်ထပ်ပြီးတော့ပြောထားတယ်ယေရှုခရစ်တော်ကဒီအကြောင်းအရာလေးကိုရှင်းပြထားတယ်။ဘုရားသခင်ရဲ့ငုံမူလအကျံစီတဲ့အကျံစီထဲမှာတော့တယောက်နဲ့တယောက်ကွဲကွာဝင်တဲ့ဘုရားသခင်ဖန်ဆင်းခဲ့တာမဟုတ်ဘူးဒီအရာကိုကျွန်တော်တို့သဘောပေါက်ဖို့ရတဲ့ဖြစ်တယ်เนาะယေရှုခရစ်တော်ကလည်းဆက်ပြီးတော့ပြောထားတယ်အာမာကုအခန်းကြီး10အခန်းငယ်17မှာအချင်းသူသည်မယားနှင့်ကွာ၍အခြားသောမိမနှင့်ဆုံဖက်ခြင်းကိုပြု၏ထိုသူသည်မိမိမယားကိုပြစ်မှား၏ဒါကြောင့်မလို့ဒီနေ့နားလေစခြင်းနဲ့ယုံကြည်သူခရစ်ယာန်မိသားစုအိမ်တော်မှာမိမိရဲ့ခင်မွန်းတဲ့မိမိရဲ့ဇနီးတဲ့ကိုမှားယွင်းတော်သူမဖြစ်ဖို့ရန်အတွက်ဘုရားသခင်ရဲ့တရားစီရင်ခြင်းကိုခံရတော်သူမဖြစ်ဖို့ရန်အတွက်ကျမတို့အသက်တာထဲမှာကိုယ့်ရဲ့အသက်တာကိုဆင်ခြင်ပြီးတော့ကိုယ့်ရဲ့ခန္ဓာစိတ်ဝိညာဉ်၃ပါးစလုံးကိုဘုရားထံကိုစက္ကဲအနှံတတဲ့သူဖြစ်ဖို့ရန်အတွက်လိုအပ်တယ်လို့ကျမပြောချင်ပါတယ်ကျွန်တော်တို့ဇနီးမောင်နဲ့နှစ်ယောက်ကြားတဲ့ကနော်ကိစ္စတွေမှာကျွန်တော်တို့သိထားမဲ့အရာတစ်ခုကကျွန်တော်တို့ကြီးပဲတသက်မဟုတ်ဖဲနဲ့ဘုရားသခင်ပါနေတယ်သူတို့ပြန်တာယုံကြည်သူတွေကိုပြောနေတာဖြစ်တယ်ခရီးအိမ်တော်ကိုပြောနေတာဖြစ်တယ်ဒီအကြောင်းအရာကိုကျွန်တော် marriage vow ဆိုတဲ့ပထမဒီ part 1မှာကလေးကကျွန်တော်ပြောခဲ့ပြီးပါပြီအပိုင်းတက်ပါလေအခုကျွန်တော်တို့ဒီအပိုင်းနှစ်မှာတော့တသားတကိုယ်ရဲ့ဖြစ်ခြင်းကိုပြောတဲ့အခါမှာနော်ဒီ marriage ထဲမှာပါနေရမယ့်သူကဘယ်သူလဲဆိုဘုရားသခင်ဖြစ်တယ်ဟဲ့ဘုရားသခင်မဟုတ်ဘဲနဲ့တခြားလူတယောက်ဖြစ်နေတယ်ဆိုရင်အဲ့ဒီ marriage ကနော်ပြည့်စုံခြင်းဆိုတာရှိလာမှာမဟုတ်တသားတကိုယ်ရဲ့ဖြစ်ခြင်းဆိုတာလုံးဝရှိလာမှာမဟုတ်ဆိုအစကဘာကြောင့်တသားတကိုယ်လည်းရှိခဲ့လဲဘုရားသခင်ပါနေလို့အာနန်နဲ့ဧဝါနဲ့အတူနောက်ပိုင်းမှာတော့ဒါဟိုလူသားတွေကြားထဲမှာမယားတွေအများကြီးယူတဲ့အရာတွေအိမ်တော်ကွယ်တဲ့အရာတွေနောက်ပိုင်းမှာဖောက်ပြန်တဲ့အရာတွေတော့ယောက်ျားမိန်းမဖောက်ပြန်ယောက်ျားဖောက်ပြန်တဲ့မိန်းမဖောက်ပြန်တဲ့တော့ယောက်ျားချင်းမိန်းမချင်းဒါတွေအားလုံးဘယ်ကနေရောက်လာတာလဲအဲ့ဒီဘုရားသခင်ဆနော်ညှစ်ဆင်လိုက်တဲ့လင်မယားနှစ်ယောက်ကြားထဲက relationship မှာဘုရားခင်မဟုတ်တော့ဘဲနဲ့မာနဖြစ်သွားလို့အပြစ်နဲ့ဆိုင်တဲ့အရာအပေးယူနဲ့ဆိုင်တဲ့အရာတွေဟာလင်မယားနဲ့ယောက်ျားတွေကိုယောက်လာတဲ့အခါမှာဘုရားသခင်အလိုလိုနဲ့ညီတဲ့မိသားစုအိမ်တော်ကိုလူတွေကမတီးဆောက်နိုင်တော့။ဒါမှနဲ့ကလည်းအရန်ပါနဲ့တယ်။ဆပြီးတော့သူကလူသားတွေကိုဆသွေးဆောင်ကလေးကအရန် powerful ဖြစ်တယ်။အရန်တကိုးပြေဝတဲ့ဘုရားသခင်ရဲ့ဖန်ဆင်းခြင်းဖြစ်တယ်ဆိုတော့ तू အမြင်တာနဲ့ဒီအရာကိုမရရအောင်ပြုတ်ဖြစ်တာပဲ။ဒါအခုချိန်ထိမှန်နေတော့မယ်။ဒီနေ့ဆာလမန်ရဲ့အဓိက target ကဘယ်မှာလဲ။လင်မယားတွေကြားထဲမှာဖြစ်တယ်။မိသားစုတွေပြိုကွဲဖို့ဖြစ်တယ်။မိသားစုပြိုကွဲသွားပြီဆိုရင်ဇနီးမောင်နှံတယောက်ကကွဲကွာသွားပြီဆိုရင်ပျော်ရွှင်မှုမရှိတော့တဲ့အိမ်တော်ဖြစ်လာပြီဆိုရင်အဲ့ကနေပေါက်ဖွားလာတဲ့ပေါ်ထွက်လာတဲ့သားသမီးတွေကနော်ဒါစစ်တမ်းတွေအရာဆိုရင်သူရဲ့ research လုပ်ထားတဲ့အရာတွေအရာဆိုရင် broken family ကနေမွေးဖွားလာတဲ့ကလေးတွေဟာရဲ့ 80% လောက်ဟာနော်သူကလူဆိုးတွေဖြစ်သွားကြတယ်ဆိုပြောမှစလူဆိုးလို့ပြောတဲ့ခါမှာဒါပတ်ဝန်းကျင်ကိုအကျိုးမပြုတော့လူတွေဖြစ်လာကြတယ်လို့ဒီလိုပဲပြောကြတယ်အဲ့တော့ဒါကျွန်တော်တို့ညင်းလို့မရတဲ့အချက်ဖြစ်တယ်ဆိုမနက်ကလည်းအရန်ဒါပါနဲ့တဲ့အဲ့အများကြီးသူတော့လှုပ်ရှားမလို့ဇနီးမောင်နှံနှစ်ယောက်ကြားထဲမှာနော်တလုံးတဝါလည်းမဖြစ်အောင်လှုပ်လိုက်ယုံနဲ့ကွဲပြားမှုတွေကလို့ပေါ်ပေါက်လာမှာဖြစ်တယ်။ဒါကြောင့်သင်တို့နှစ်ယောက်ကြားထဲက relationship ပေါ့နော်ဒီကြားထဲမှာပါဝင်နေတော့သူကဘာလုပ်လဲအပေးယူပြုတ်နေတဲ့အရာတွေလားဒါမှမဟုတ်အပြစ်လားဖုံးကွယ်မှုတွေလားဟန်ဆောင်မှုတွေလားတရားတရားအပြစ်တင်မှုတွေလားနော်ဒီအရာတွေကဘယ်ကလာလဲဘုရားစီကမလာတော့သေးကြတယ်ဘုရားစီကလာတဲ့အရာကတရားတရားနားလဲခြင်းနော်တရားတရားပေးဆက်ခြင်းအနှံခြင်းကူညီခြင်းထောက်မခြင်းအတူတကွပူပေါင်းလှုပ်ဆောင်ခြင်းတယောက်ရဲ့လိုအပ်ချက်တယောက်ဖြည့်ပေးခြင်းဘာကြောင့်လဲဆိုတော့တယောက်မပါဘဲနဲ့နောက်တယောက်ကမပြည့်စုံနိုင်ဘူးဆိုတော့နှစ်ယောက်ကိုသူတို့ကလူနှစ်ဦးမဟုတ်တော့ဘူးတဲ့နော်တူးတည်းဖြစ်တယ်အဲ့တော့ဖာရီရှဲတွေကလည်းတစ်ခါလဲစုံစမ်းခြင်းတဲ့ခါမှာယေရှုစီသွားတော့ယေရှုကလည်းဘယ်ဝဲပြန်ပြီးတော့ညွန်လဲမူလဘုရားသခင်ပါခဲ့တဲ့ relationship ကိုပဲပြန်ပြီးတော့ပြောတယ်နှစ်ဦးမဟုတ်ဘူးတဲ့တူးတည်းပဲတဲ့ဘုရားသခင်ပါဝင်တဲ့နော်မိသားစုအိမ်တော်ဆိုတာကသူကမင်္ဂလာနဲ့ပြည့်ဝနေ။နော်သူကမင်္ဂလာဆိုတဲ့အရာတွေအကုန်လုံးရှိတယ်။ဆိုတော့တရားဟောကြံခန်းကြီး28မှာနော်ဒါကျွန်တော်တို့ငွေ30ကနေ32 33လောက်သင်ဖတ်ကြည့်လိုက်ပါ။မိသားစုနဲ့ဆိုင်တဲ့အရာဇနီးမောင်နှံနဲ့ဆိုင်တဲ့အာသမီနဲ့ဆိုင်တဲ့အမင်္ဂလာတွေတွေ့ရလိမ့်မယ်။ဆိုတော့ဒါဘုရားသခင်လမ်းတွေကထွက်သွားရင်
ဇနီးမောင်နဲ့နှစ်ယောက်ကြားထဲမှာ relationship ထဲမှာမိသားစုထဲမှာအိမ်တော်ရေးမှာဖျားခင်မပါဘူးဆိုရင်အဲ့ဒါ curse နော်သူကကျိန်ချင်းဖြစ်တယ်အဲ့တော့တည့်ရမိသားစုကိုကျိန်ချင်းနဲ့သွားခြင်းလားဒါမှမဟုတ်ရင်မင်္ဂလာနဲ့သွားခြင်းလားမင်္ဂလာနဲ့သွားခြင်းနဲ့ဆိုရင်တော့မိသားစုတွေကိုဇနီးမောင်နဲ့နှစ်ယောက်ကြားထဲကိုဖျားခင်ဖိတ်ခေါ်ဖို့ရန်ကြီးကြည့်တယ်အဲ့ဆိုဖျားခင်ကိုဘယ်လိုပုံစံနဲ့ဖိတ်ခေါ်နိုင်လဲအဲ့တော့ကျွန်တော်တို့အပြစ်ထဲကိုကြဆင်းခြင်းကမာနကြောင့်ဖြစ်ပေမဲ့လေဖျားသခင်စီကိုပြန်ရောက်တဲ့အရာကတော့ခရစ်တော်ကြောင့်ဖြစ်တယ်ကြောင့်ခရစ်တော်ဟာကျွန်တော်တို့ဇနီးမောင်နဲ့နှစ်ယောက်ကြားတွေက relationship ကိုတည်ဆောက်တဲ့သက်သေမိသားစုအိမ်တော်ရဲ့ foundation အုံမြင့်ဖြစ်လာပြီဆိုရင်တော့ဒါဟာမင်္ဂလာနဲ့ပြည့်ဝသောကလုံးတဝါတဲ့တသားတကူတွေဖြစ်တဲ့မိသားစုအိမ်တော်ကိုတွားနိုင်မှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ခရစ်ယာန်အိမ်တော်မှာနှစ်ယောက်မဟုတ်ဘဲနဲ့တစ်ယောက်ဖြစ်တဲ့2 equal 1မီမဟုတ်ပဲနဲ့ we ဖြစ်တယ်ဆိုရယ်စကလုံးကိုနားလည်နိုင်ဖို့ရန်အတွက်နှုတ်ကပတ်တော်ကိုထပ်ပြီးတော့လေ့လာဖို့အတွက်လိုအပ်ပါတယ်အဲ့တော့ကမ္ဘာဦးကျန်းခန်းကြီးနှစ်အခန်းငယ်23နဲ့24မှာဗာပြောထားလဲဆိုရင်လူကလည်းယခုဤသူဒီငါအယိုးတဲကအယိုးငါအသားတဲကအသားဖြစ်၏လူတဲကထုတ်သောကြောင့်သူ့ကိုလူမင်းမဟုခေါ်ဝတ်အပ်သည်ဟုဆိုလေ၏ထိုအကြောင်းကြောင့်ယောက်ျားသည်ကိုမိဘကိုစွန့်၍ကိုခင်ပေါ်၌မိဝဲသည်ဖြင့်ထိုသူတို့သည်တသားတကိုယ်တည်းဖြစ်ရလိမ့်မည်ဒီလူနှစ်ယောက်တသားတကူတည်းဖြစ်ဖို့ရန်အတွက်နောက်ထပ်လူတစ်ယောက်ကထပ်ပြီးတော့ဝင်လာလို့မရဘူး။ဖျားပဲဝင်ပါမှပဲဒီလင်မယားနှစ်ယောက်ဇနီးမောင်နှံနှစ်ယောက်တလုံးတော်ရယ်ဖြစ်မှာဖြစ်တယ်။ဒါကြောင့်မလို့ဖျားကဘလောက်တောင်ရှင်းရှင်းလင်းလင်းပြောထားလေဆိုရင်ဇနီးမောင်နှံနှစ်ယောက်တလုံးတော်ရယ်ဖြစ်ဖို့ရန်အတွက်တဲ့ယောက်ျားဟာတဲ့ခင်မောဟာတဲ့ကိုမိဘကိုစွန့်ပြီးတော့ကိုခင်မောနိုင်မိဝဲရမယ်။ဆိုတဲ့သဘောကကိုယ့်ရဲ့မိဘတွေကိုတောင်မှဒီဇနီးမောင်နှံနဲ့ပတ်သက်တဲ့ relationship တိုင်းမှာအမြဲတမ်းပါဝင်နေခိုင်းပုံရံအတွက်မဟုတ်ဘူးဆိုတဲ့အရာကိုလည်းရည်ညွှန်းနေခြင်းဖြစ်တယ်။ဒီ subject လေးကနည်းနည်းလေးတော့ sensitive ဖြစ်တယ်။အထီးမခံတဲ့အရာလေးပေါ့။တချို့တွေကဒါကမိဘကိုမယုံမသိပြုခြင်းတက်ရောက်နေမလားလို့ပြောကြအကြောင်းရှိပါတယ်။မဟုတ်ပါဘူး။မိဘကိုယုံသိလို့ရတဲ့နည်းလမ်းတွေရှိပါတယ်။နော်ကျွေးမွေးပြုစုခြင်းရှိမယ်။သူတို့ကိုတိုင်ပင်ဆွေးနွေးပြောဆိုခြင်းရှိမယ်။သို့တော့ဇနီးမောင်နှံနဲ့ပတ်သက်တဲ့အရာအတိုင်းကိုကိုယ့်ရဲ့မိဘကိုသွားတိုင်းကိုယ့်ရဲ့မိဘကိုကိုယ့်ရဲ့ဇနီးတဲ့ခင်မွန်းတဲ့မကောင်းချမ်းကိုသွားပြောလိုက်ခြင်းအပြင်ဘာဖြစ်နိုင်လဲဆိုတော့အဲ့မိဘတွေအားဖြင့်ပဲဒီဇနီးမောင်နှံမြတ်ဟာပြန်လဲကွဲပြားသွားနိုင်တဲ့အကြောင်းအရာကိုလည်းတွေ့ရတယ်။ဘာဖြစ်လို့လဲဆိုတော့မိဘတိုင်းဟာကိုယ့်ရဲ့သားသမီးတခုခုတစ်ဖက်လူကပြန်လာပြီးတော့ပြောဆိုတယ်နော်ပြုတ်မှုတွေဆိုရင်ဘယ်မိဘကမှမကြိုက်ဘူး။ဒါကြောင့်မလို့တစ်ဖက်လူကနေပြီးတော့ဒီဇနီးမောင်နှံကိုလာရောက်ပြီးတော့ဝင်ရောက်ဆွတ်ဖက်ဖို့မပြုတ်နိုင်ဘူးရဲ့အတွက်လောက်ရမယ့်အရာကဒီဇနီးမောင်နှံနှစ်ယောက်စီလုံးဟာကိုယ်အထဲထဲမှာရှိနေတဲ့နားမလည်နိုင်တဲ့အရာတွေစီလုံးငြိမ်ချွင်းမရှိနိုင်တဲ့အရာတွေအားလုံးကိုကိုယ်ကိုယ်တိုင်ကပဲအချင်းချင်းနှစ်ယောက်ကဖြေရှင်းရမှာဖြစ်တယ်။ကိုယ့်ရဲ့ဇနီးတွေကိုယ့်ရဲ့ခင်မွန်းတွေမကောင်းကြအောင်ကိုမိဘတွေကိုယ့်ဆွေမျိုးတွေလိုက်ပြီးတော့ပြောခြင်းအပြင်ဒီလင်မယားနှစ်ယောက်ကြားထဲမှာရှုပ်ထွေးမှုဖြစ်ဖွယ်ရတဲ့တခြားသူတွေကိုဖိတ်ခေါ်လိုက်တာ ਨੇ တွေ့တယ်။ဆိုတော့ဒီနှစ်ယောက်ကအရင်ဦးဆုံးတလုံးတော်ရယ်ဖြစ်နိုင်ဖို့ရဲ့အတွက်နားလည်ရမယ့်အရာတစ်ခုကကိုယ့်ရဲ့မိဘကဲ့သို့ဖြစ်နေတဲ့သူတွေကိုတောင်မှကိုယ့်ရဲ့ဇနီးမောင်နဲ့ကိစ္စကိုအမြဲတမ်းတွားပြီးတော့ပြောပြပြီးတော့သူတို့ကိုပဲအမြဲတမ်းအားကိုးနေဖို့မဟုတ်ဘူးကိုတိုင်ဒီအပြက်တနာတွေကိုဖြေရှင်းနေဝင်အတွက်ဖြစ်တယ်လို့လည်းဒါရည်ညွှန်းနေခြင်းဖြစ်တယ်နောက်ထပ်တစ်ခုကကြတော့တသားတကူတည်းဖြစ်တဲ့အိမ်တော်ဖြစ်ပေါ်ရန်အတွက်နားလည်ရမယ့်အရာတစ်ခုကဇနီးတဲ့နဲ့ခင်မွန်းတဲ့ဟာ equal ဖြစ်တယ်ဆိုတဲ့အရာကိုနားလည်ဖို့လိုအပ်တယ်ခင်မွန်းတဲ့ကပို့ပြီးတော့တဆင့်မြင့်သွားတာမဟုတ်ဘူးလို့ဇနီးတွေကတဆင့်နှိမ့်နေတာမဟုတ်ဘူးအဲ့ဒါကိုနားမလည်သေးဘူးဒီဇနီးမောင်နှံဟာတယောက်နဲ့တယောက်လေးစားခြင်းမရှိဘူးတယောက်ကိုတယောက်အနိုင်ထက်ပြုခြင်းဆိုတာအမြဲတမ်းရှိနေမှာဖြစ်တယ်ဒါကြောင့်မလို့ဂလာတိအခန်းကြီး3အခန်းငယ်28ထဲမှာဗာပြောထားတယ်ဆိုတော့ယေရှုခရစ်တော်၌ယူဒလိုမရှိဘူးဟေလသလိုမရှိဘူးယောက်ျားမရှိဘူးမိန်းမမရှိဘူးကျွန်းမရှိဘူးလူလူမရှိဘူးခရစ်တော်၌တလုံးတဝရယ်ဖြစ်တယ်လို့ပြောပြထားတယ်ဆိုလဲအရာကယေရှုခရစ်တော်ရဲ့ကဲတင်ချင်းကိုသင်ခံထားရပြီဆိုလို့ရှိရင်ဇနီးခင်မွန်းတဲ့နှစ်ယောက်စလုံးဟာတသားတကူတွေဖြစ်တယ်တလုံးတဝါတွေဖြစ်တယ်တယောက်ကမှတယောက်ထက်ပိုပြီးတော့မြင့်တက်နေတာမရှိဘူးဆိုတဲ့အရာကိုနားလည်ရမှာဖြစ်တယ်ဒါကြောင့်မလို့အေဖက်အခန်းကြီး5အခန်းငယ်27မှာဗာပြောထားလေဆိုလို့ရှိရင်ဒီဇနီးမောင်နှံနေနဲ့ပတ်သက်တဲ့เนาะယောက်ျားကမိမကိုချစ်ရမယ်မိမကကိုယ့်ရဲ့ခင်မွန်းတဲ့ကိုเนาะလေးစားရမယ်ဆိုတဲ့အရာတွေကိုမပြောခင်အဖက်ကန်ကြီးငါအငယ်27မှာဗာပြောထားလေဆိုလို့ရှိရင်အချင်းချင်းတယောက်အောက်တယောက်ကိုကိုနှိတ်ချလျက်နေရမယ်ဆိုရယ်တကယ်ကိုအရေးကြီးတဲ့စကားလုံးတစ်လုံးကိုပြောထားတယ်အဲ့တော့အချင်းချင်းတယောက်နဲ့တယောက်ကိုကိုနှိတ်ချတတ်လာပြီဆိုလို့ရှိရင်ယောက်ျားကလည်းမိမအောက်ကိုနှိတ်ချမယ်မိမကလည်းကိုရဲ့ခင်မွန်းတဲ့အောက်ကိုနှိတ်ချတတ်လာမယ်ဆိုရင်ခင်မွန်းတဲ့ကလည်းဇနီးတဲ့ကိုချစ်လာမယ်ဇနီးတဲ့ကလည်းခင်မွန်းတဲ့ကိုယူသည်လေးစားတတ်လာမှာဖြစ်တယ်အဲ့ဒီအချင်းချင်းမှာ equal ဆိုတဲ့စကားလုံးက
ပို့ပြီးတော့သူ့ရဲ့တံပိုးကပေါ်လည်လာမှာဖြစ်တယ်။ equal လို့ပြောတဲ့အခါမှာနော်ဟိုခင်မောတွေကဥဆောင်ခြင်းဆိုတဲ့အရာကိုသွားပြီးတော့ပြောတာမဟုတ်ဘူး။တယောက်နဲ့တယောက်နော်လေးစားတက်ခြင်းတယောက်နဲ့တယောက်ဦးစားပေးတက်ခြင်းတယောက်နဲ့တယောက်ချစ်တက်ခြင်းဒီအရာတွေအားလုံးဟာ equal ဖြစ်နေပွင့်အတွက်လိုအပ်တယ်ဆိုတဲ့အကြောင်းအရာကိုလည်းပြောနေခြင်းဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့အိမ်တော်တစ်ခုမှာအိမ်တော်ဦးစီးဆိုတဲ့အရာရှိတယ်ပေါ့နော်ဆိုတော့ဒီလိုမျိုးခေါင်းဆောင်မှုနဲ့ပတ်သက်တဲ့ leadership ကိုဘာကြောင့်ယောက်ျားကိုပေးလဲလို့ပြောရင်သူ့ကိုအစာအုပ်ဖန်ဆင်းနေဆိုတဲ့အရာလေးကိုစပြီးပြောထားတယ်ဆိုတော့ဦးကောင်းနေတယ်ပေါ့နော်ထားလိုက်တဲ့သဘောဖြစ်တယ်ဒါပေမဲ့အမျိုးသမီးမရှိပြန်ဘူးဆိုရင်လည်းပြောမှဆိုရင်ဒါလူယောက်ျားလူမေမနှစ်ယောက်ပေါင်းလိုက်တဲ့ခါကျတော့မှဘုရားသခင်ကအာဒံဆိုတဲ့ဒီမိသားစုဇနီးမောင်နှံနှစ်ယောက်နော်ဆိုပြီးတော့ဘုရားသတ်မှတ်တာကိုဆိုတော့ကိုယ့်ရဲ့ဇနီးတဲ့မရှိပြန်ဘူးဆိုရင်လည်းနော်အဲ့ဒီယောက်ျားအတွက်เนาะသူမှလိုအပ်ချက်တွေအများကြီးရှိနေမယ်ဆိုတော့တည်ကြတယ်အဆရာမလည်းအစာပိုင်းမှာပြောခဲ့သလိုပေါ့เนาะဒီပထမဦးဆုံးအာဒံကိုတယောက်တည်းဝယ်ဖန်ဆင်းတဲ့အချိန်တုန်းကဆိုရင်ဒါလူယောက်ျားဝယ်ဖန်ဆင်းတဲ့အချိန်တုန်းကဆိုရင်ခိုင်းတဲ့လောက်ကတော့ဒါအေဒင်ဦးရင်ကိုအတိကเนาะအုပ်ချုပ်မယ်ကြီးရှုမယ်အဲဒါအေဒင်ဦးရင်ပေါ်မှာအုပ်ဆိုးခြင်းရှိတယ်ပေါ့เนาะဒါပေမဲ့အမျိုးသမီးဆိုတဲ့အရာပေါ်ထွက်လာတဲ့အချိန်မှာတော့သူကတစ်ကဘာလုံးကိုပြည့်စည်ယူနိုင်ကြလို့ဆိုတော့တစ်ကဘာလုံးအတိုင်းအတာနဲ့ဖြောင်းမိုးခြင်းဆိုတဲ့အရာရှိလာပြီးနောက်သားသမီးတွေမွေးဖွားတဲ့ဆိုတဲ့မျိုးပွားခြင်းဆိုတဲ့အရာတွေရှိလာပြီဆိုတော့เนาะဆရာမတော့ဘယ်လိုပြောလဲဆိုတော့တယောက်တည်းနေရင်တော့ခြံဆောင်ပေါ့တဲ့เนาะဒါတော့သူနော် Bible study လို့တော့ကျွန်တော်ပြောတယ်เนาะဒါမိမမပါဘူးဆိုရင်ယောက်ျားတော့ခြံဆောင်တသက်ပဲပေါ့ဆိုတော့ဒါလေးကဒါမှတ်ချက်စရာလေးပေါ့เนาะဒီကျွန်တော်တို့အတော့မျိုးသမီးပါလာပြီဆိုရင်တော့ကျွန်တော်တို့ကခြံပြင်ထွက်လို့ရပြီပေါ့เนาะအားလေးကိုလည်းသိစေခြင်း ਨੇ နောက်တစ်ခုကပါလဲဆိုတော့တသားတကိုယ်တည်းဖြစ်ခြင်းဆိုတဲ့အရာ ਨੇ ကြောင်းမြန်ကိုပြန်စဉ်းစားကြည့်ပါဆိုတော့တသားတကူလဲဆိုတာပေါင်းစည်းခြင်းဖြစ်တယ်။နှစ်ယောက်ကနေတစ်ယောက်ဖြစ်သွားတဲ့အရာ။ကဲအဲ့ဒါနေပြောင်းပြန်တော့နော်။တစ်ယောက်တည်းဖြစ်ခြင်းကနေပြီးတော့နှစ်ယောက်ပြန်လဲကွဲကွာသွားခြင်း။ဆိုတော့ divorce ဆိုရဲနှစ်ယောက်ပြတ်ဆဲခြင်းဆိုတဲ့အရာကိုသူကဥတည်နေတာ။အဲ့ဒါရလုံးဝပြောင်းပြန်ဖြစ်တယ်။ဘုရားအလိုတော်နဲ့ဆန့်ကျင်မဲ့ဖြစ်တယ်။ဒါကြောင့်မလို့ကျမ်းစာထဲမှာနော်ယေရှုခရစ်တော်ပဲမေးနော်ဒါဖာရိရှဲတွေဆိုအယံမေးကြတယ်နော်။ဒါစုံစမ်းမှုမေးတယ်။ဆိုတော့စုံစမ်းမှုမေးပြီဆိုကြတဲ့ကသူကအပြစ်ကိုတကနော်ဟာကွက်ကိုတိတ်ချောက်ထောက်ပြပြီးတော့မေးတာ။သို့တော်လည်းပဲเยชูอ่ะมาเว้ยเปลี่ยนပြောเลยกบ่าวอ่ะหาเว้ยเปลี่ยนပြောเลยเนาะเออตัวอ่ะตะคาเล่นเป็ดๆตะๆชากบ่าวจันทร์น่ะมามาป่าไอ้อย่างนี้เว้ยပြောเลยอะดาก็တော့เนาะตูก็ดีลินหยอกจ้าเว้ยဖြစ်ๆဇနီးတယ်เว้ยဖြစ်ๆอัตษินเล่นရှိနေတဲ့အချိန်မှာကွဲกว่าတယ်ဆိုရင်เนี่ยไอ้ตะซုံတယောက်တော့ตูอ่ะအခြားတယောက်เนี่ยပေါင်းဖော်ရင်အဲ့ဒါ adultery ဆိုတော့သူများသားများကိုပြင်မာခြင်းဆိုတော့ဒီအဖြစ်ကိုရောက်တယ်လို့ဘုရားကပြောတယ်ကဲဒါပေမဲ့သင်ကငါအခုလက်ရှိအိမ်တော်ကြီးလည်းအဆင်မပြေဘာဖြစ်ဖြစ်ငါငါတော့ဘုရားကိုယုံနေအဲ့တော့ငါနောက်ထပ်ခရိယန်တယောက်နဲ့ပဲငါမင်္ဂလာဆောင်မှာဖြစ်တယ်အဲ့တော့ပြဿနာမရှိဘူးဆိုပြီးတော့တင်းရမင်္ဂလာဆောင်နေဆိုရင်ကျွန်တော်ပြောပြမယ်တင်းရဲ့ဒီ marriage ကိုအစ်စ်ပြန်ပြီးတော့တိဆောက်တဲ့ marriage ကိုတင်းရဘယ်ပေါ်မှာသူကဟိုတိဆောက်လိုက်တာလဲဆိုတော့တင်းရ foundation ဘာဖြစ်သွားလဲဆိုတော့ခရစ်တော်မဟုတ်တော့ဘဲနဲ့သူကအပြစ်ဖြစ်သွားတယ်ဘာကြောင့်ဆိုဘုရားကအပြစ်လို့သတ်မှတ်ထားရတာဟုတ်နော်အပြစ်လို့သတ်မှတ်ထားတဲ့အရာတစ်ခုပေါ်မှာတင်းကနာနှလုံးသားမာတာပဲဖြစ်ဖြစ်ခေါင်းမာတာပဲဖြစ်ဖြစ်အကြောင်းမျိုးမျိုးကြောင့်ပဲဖြစ်ဖြစ်နော်တင်းမှာတော့အများကြီးပဲအကြောင်းပြချက်တွေရှိမှာပါတင်တိဆောက်လိုက်တယ်ဆိုရင်အဲ့အိမ်တော်ကြီးရဲ့ foundation ကသူကအပြစ်ပေါ်မှာတိဆောက်တာဖြစ်သွားတယ်အတွက်ကြောင့်မလို့အဲ့ဒီအိမ်တော်ကြီးတွေကိုဘုရားသခင်ဝင်လာလို့မရတော့သိကြတယ်ဘာကြောင့်လဲဘုရားသခင်အပြစ်နဲ့အပေးယူလုံးဝမလုပ်အပြစ်ရှိတဲ့နယ်ပယ်တွေကိုဘုရားသခင်ဘယ်တော့မှဝင်ရောက်အောင်ဆုံးမှာမဟုတ်ဘူးဒါပေမဲ့သင်ကဘုရားသခင်ကိုတကယ်လိုအပ်တယ်ဆိုရင်တော့ဘုရားသခင်နီးလန်းကိုပဲလိုက်ရမှာဖြစ်တယ်ဒါကြောင့်အကောင်းဆုံးကခရစ်ယာန်အိမ်တော်ကြီးအတွက်အကောင်းဆုံးကဘာလဲဆိုရင်နော်ငါတို့ပြတ်ဆဲမယ်ဆိုတဲ့ဒီနော်ကွဲကွာခြင်းဆိုရယ် divorce နီးလန်းကိုလုံးဝမယွေဖို့ဖြစ်တယ်။အဲ့ဒါကျွန်တော်ခေါင်းထဲမှာထည့်ကိုစဉ်းစားမယ်ရာတခုမဟုတ်ဘူး။ဒါကြောင့်အိမ်တော်မပြုတ်သေးတဲ့ဒါလူပြိုလူလွတ်တွေအပြိုတွေအခုတည်းကစဉ်းစားပါ။သင်လက်ထပ်ပြီးပေါင်းသင်းမဲ့သူတသက်လုံးမကွဲမကွာပဲနဲ့ပေါင်းသင်းနိုင်မလား။သူအစိုးဆုံးအခြေအနေရောက်ခဲ့ရင်လည်းငါတီးခံနိုင်မလားဆိုတော့အရင်ဆုံးစဉ်းစားစေချင်တယ်။နော်ကျွန်တော်တို့စပြီးချစ်ကြတဲ့အချိန်အဲ့ဒါတိတ်မစဉ်းစားဘူးလှတာပါတာပြောတာပါတာဒီလောက်ပဲပို့ပြီးတော့နော်စိတ်ကူးတွေရင်ကြတာ။ဒါပေမဲ့တကယ်တကယ်အိမ်တော်ရေးကိုဖြတ်သန်းတဲ့အခါမှာအကျွန်တော်အတွေ့အကြုံတွေကများခဲ့ပြီဆိုတော့နော်ရှိနေပြီဆိုတော့ကျွန်တော်ပြောလို့ရပါပြီနော်ကျွန်တော်ကလေးတွေရှိပြီကျွန်တော်ဝေချင်းနဲ့ပတ်သက်တဲ့ပြဿနာမိသားစုနဲ့ပတ်သက်မျိုးစုံကျွန်တော်တို့ကြော်ဖြတ်ခဲ့ပြီးပြီဆိုတော့နော်အရင်တော့အသမီးစားဖြစ်တဲ့အချိန်ကာလကစိတ်ကူးရင်နာနေနဲ့မတူတဲ့ရောင်းပြန်နေတဲ့ပုံကြီးပဲတွေ့ကြုံရတဲ့အခါမှာတင့်ကောင်းတယ်မှာလုံးဝဖယ်ထားမယ့်အရာတစ်ခုကဘာလဲဗစက်ကနေလုံးဝမပြောရမယ့်အရာတစ်ခုကဘာလဲဆိုရင်နော်ငါတို့ကွဲမယ်ဆိုတဲ့စကားလုံးဝမပြောရအောင်အဲ့ဒါကစဉ်ကိုစဉ်းစားမယ့်အရာတစ်ခုမဟုတ်ဘူးဒါပေမဲ့တင်နော် alternate ပေါ့နော် alternate ဆိုတဲ့ຢာကတင်းနေတဲ့အကြောင်းမျိုးမျိုးကြောင့်လုံးဝဒီယောက်ျားနဲ့ဒီမိန်းမနဲ့တကယ့်ကိုပေါင်းသင်းဖို့ရန်အတွက်ကတော်တော်ကိုခက်နေတဲ့အခြေအနေဘလို့အခြေအနေမျိုးလဲဆိုဥမာဆိုပါဆိုလက်တွေခြေတွေပါလာပြီအကြောင်းမျိုးမျိုးကြောင့်နော်ယောက်ျားကဒါ violence ဆိုတဲ့အရာတစ်ခုကိုလှုပ်လာတဲ့ခါမှာတခါဒီမှာနိုင်ငံပေါ်မူတည်ပြီးတော့
်သူဥပဒေတွေကမခိုင်မာတဲ့အခါမှာအကာအကွယ်မပေးနိုင်တာရှိတယ်အမေရိကန်လိုနိုင်ငံမျိုးဆိုရင်တော့ဒါတို့မှ human right တွေအရင်များတဲ့ခါကျတော့နော်သူယောက်ျားကမိန်းမကိုထိလို့မရဘူးမိဘတော်သားသမီးကိုနော်ရိုက်လို့မရဘူးရိုက်ပြီးဆုံးမလို့မရဘူးအဲ့လိုနိုင်ငံတွေကတော့အကာအကွယ်ရှိပေမဲ့အကာအကွယ်မရှိတဲ့နိုင်ငံတွေမှာတော့သင်နှိပ်စက်ချင်ခံရမှာပဲဆိုအဲ့လိုအခြေအနေမျိုးရောက်လာတဲ့အခါမှာကွဲကွာတဲ့အရာကိုအရင်မသွားဘဲနဲ့သင်ပါလှုပ်တင်လဲဆိုတော့နှုတ်ကပတော်တွေအညီပေါ့ခဏလောက်ခွဲခွာပြီးနေတဲ့ခွဲခွာပြီးနေရမှာပြီးရင်ပြန်ပြီးတော့ဒီအိမ်တော်ကြီးကိုတည်ဆောက်နိုင်မလားဆိုရယ် reconciliation ဆိုတဲ့ဒီ process တွေကိုတော့ဘာကျွန်တော်အကြံပေးချင်ပါတယ်မှန်ပါတယ်အဲ့တော့ဒီမှာတစ်ချက်ကလေးကျွန်မပြောချင်တဲ့အရာကဘာလဲဆိုလို့ရှိရင်လင်မယားနှစ်ယောက်မှာတသားတကူတည်းဖြစ်ဖို့ရန်အတွက်ရှောင်ရှားမယ်အတွေ့အခေါ်တချို့နဲ့စကလုံးတချို့ကိုကျွန်မထပ်ပြီးတော့ပြောပြခြင်းပါတယ်အဲ့ဒါကပထမတစ်ခုကဘာလဲဆိုတော့ငါတို့နှစ်ယောက်ကွဲမယ်ဆိုတဲ့စကားကိုခင်မွန်တဲ့ဘက်ကတော့လည်းကောင်းဇနီးတဲ့ဘက်ကတော့လည်းကောင်းလုံးဝမပြောဘူးဆိုရယ်ဆုံးဖြတ်ချက်ချဝင်တယ်ဖြစ်တယ်ဘလို့ပဲစိတ်အနှောက်ယှက်ဖြစ်လာပါစေဘလို့ပဲဒေါသထွက်မှုတွေဖြစ်လာပါစေနားမလည်နိုင်မှုတွေဘလောက်ပဲရှိလာပါစေဘယ်တော့မှဒီစကလုံးကိုမတုံးဘူးဆိုရယ်ဆုံးဖြတ်ချက်ကိုချပါအကယ်၍သင်ဟာယုံကြည်သူတယောက်အနေနဲ့သင်အဲ့ဒီစကလုံးကိုသင်သုံးလိုက်ပြီဆိုရင်ဘသူ့ကိုနေရာပေးလိုက်ပြီးတော့လမ်းဖွင့်ပေးလိုက်တာလေဆိုတော့မာနက်ကိုလမ်းဖွင့်ပေးလိုက်တာဖြစ်တယ်။ဒါကြောင့်မလို့ကိုယ့်ရဲ့အိမ်တော်မိသားစုထဲမှာမာနက်ဝင်ရောက်ပြီးတော့ခြေလှယ်လို့မရတဲ့ဖယားသခင်ရဲ့တံတန်းတော်နဲ့ညီတဲ့အိမ်တော်ရဲ့ဖြစ်ပွင့်ရဲ့အတွက်အခုနငါနှစ်ကိုကွဲမယ်ဆိုတဲ့စကလုံးကိုဘယ်တော့မှမပြောပါနဲ့။နောက်ထပ်ဒုတိယတစ်ချက်အတွေးခေါ်အတွေ့အခေါ်ကဘာလဲဆိုတော့တခါတလေကိုယ့်ရဲ့ခင်မွန်းတဲ့အပေါ်မှာကိုအားရခြင်းနှမှုမရှိတဲ့အခါမှာရုပ်ရှင်ကားတွေကနော်အိမ်တော်ရေးတွေထဲမှာသွားပြီးတော့အာသူဒီလိုခင်မွန်းတဲ့မျိုးတကယ်ကိုနော်ရိုမန်တစ်တွေအရင်ပေးတဲ့ခင်မွန်းတဲ့မျိုးကျွန်တော်တို့ Facebook တွေပေါ်မှာပြထားတဲ့တချို့ခင်မွန်းတွေနော်အရန်ကိုကျင်နာယူရပြတဲ့ပုံစံကျမယောက်ျားတော့ဒီလိုဖြစ်ပါတယ်ဆိုရအကြွားတွေကိုကျမတို့သွားကြည့်ပြီးတော့ငါရဲ့ခင်မွန်းတယ်လေအဲ့လိုလုပ်ရင်သိတ်ကောင်းမှာပဲဆိုရအတွေ့အခေါ်ဖေးပါဘာဖြစ်လို့ကျမအလိုဖယ်ခိုင်းလဲဆိုတော့အဲ့လိုစိတ်ကူးရင်နေတပြည့်တဲ့ရဲ့ခင်မွန်းတဲ့အစ်စ်အမှန်ဟုတ်တဲ့အရာကိုတင်ရမမျှော်လင့်မင်းနဲ့အတုအယောင်ဖြစ်တဲ့အရာတကူတင်မျှော်လင့်တဲ့အခါမှာတင့်ကိုအတုအယောင်နဲ့မာနကလာပြီးတော့မြားခွန်ရင်တင့်အတွေးခေါ်ဟာအပြစ်နဲ့ဆိုင်တဲ့အရာကိုဥတည်နေတဲ့အတွက်ကြောင့်မလို့မာနက်ဆွဲခေါ်တဲ့အရာနောက်ကိုပါသွားနိုင်ကြအကြောင်းရှိအဲ့အထဲမှာပဲအဲ့အတွေးခေါ်ထဲမှာပဲဖောက်ပြန်ခြင်းဆိုတာဝင်လာတာဒါကြောင့်မို့ကျမပြောချင်တယ်တစ်တစ်ချက်စကားကကွဲကွာမယ်ဆိုစကားကိုမပြောနဲ့နှစ်တစ်ချက်ငါတခြားယောက်ျားတွေကောင်းတဲ့အရာအပေါ်မှာအဲ့လိုယောက်ျားမျိုးလိုချင်လိုက်တာငါယောက်ျားအဲ့လိုဖြစ်ရင်သိကောင်းပါပဲဆိုပြီးပုံစံနဲ့သွားပြီးတော့မတွေးပါနဲ့တင့်ခင်မွန်းတဲ့ကိုတင်အရှိရှိတိုင်းလက်ခံပွင့်ရတဲ့ဖြစ်တယ်သူ့ရဲ့ဖြစ်ချင်းကိုတင်လက်ခံပြီးတော့သူ့ရဲ့အထဲထဲမှာရှိနေမပြည့်စုံတဲ့အရာတွေကိုတင်လိုချင်တဲ့ဆန္ဒတင်လိုချင်တဲ့ပုံစံဖြစ်လာအောင်ကိုကိုယ်တိုင်ကပြုပြင်ပေးလို့ရတယ်ဆိုတဲ့အရာကိုလည်းမိန်းကလေးကိုကျွန်မပြောပြခြင်းနဲ့အကောင်းဆုံးကတော့အိမ်တော်မိသားစုစကလေးကမေတ္တာနဲ့နားလေခြင်းနဲ့ transparent ဆိုတဲ့အရာနဲ့နော်တယောက်နဲ့တယောက်ရှင်းရှင်းလင်းလင်းသဘောပေါက်ခြင်းတလုံးတဝရဖြစ်ခြင်းနော်ဒါဟိုဘယ်လိုပြောမလဲ confuse ဆိုတဲ့နော်ဒီဟိုရှုပ်ထွေးခြင်းဆိုတဲ့အရာနဲ့မဆဘူးအရင်ကြီးကြီးတယ်နော်ကျွန်တော်တို့ဇနီးမောင်နှံစကားလုံးကအတူတူပဲပြောမြန်မာစကားပဲပြောတာပါပဲဒါပေမဲ့မြန်မာစကားသူလည်းကိုယ်ပြောတာမြန်မာစကားကိုယ်လည်းသူ့ကိုပြောမြန်မာစကားပဲစကားလုံးကနားလေဒါပေမဲ့အဲ့မြန်မာစကားပြောပြီးတော့ပဲနော်ရှုပ်ထွေးသွားတဲ့အချိန်တွေအများကြီးရှိတယ်အဲ့တော့ကိုကငါတို့လူမျိုးတူလို့ငါတို့ကဘာသာတူလို့ငါတို့ကစကားတူလို့အကုန်လုံးရှင်းရှင်းလင်းလင်းဖြစ်မှလို့ဒီခါလေးမှာမစင်စားသင့်ဘူးနော်တယောက်တယောက်နားလေစကားကိုပြောနေရင်လည်းဒီခါလေးဒေါသတွေထွက်နေကြတာတွေရှိတယ်။ရံဖြစ်သွားတာတွေရှိတယ်။ဒါကြောင့်မို့ကျွန်တော်တို့ရဲ့ဇနီးမောင်နှံနှစ်ယောက်ကြားထဲကိုရောက်လာမယ်သူကယေရှုခရစ်တော်ဖြစ်တယ်။ဒါကြောင့်မို့လို့ခရစ်တော်ကိုဖိတ်ခေါ်ပါခရစ်တော်ကိုဦးစားပေးပါခရစ်တော်ကိုနေရာချပါ။ဒါဆိုရင်တော့ခရစ်တော်နဲ့ဆိုင်တဲ့မင်္ဂလာဟာဇနီးမောင်နှံနှစ်ယောက်ကြားထဲကိုရောက်လာပြီးတော့ပြားခင်ပြင်ဆင်သော one flesh တသားတကိုယ်ရဲ့ဖြစ်ခြင်းတလုံးတဝါရဲ့ဖြစ်ခြင်းဆိုတဲ့အရာကိုကျွန်တော်သွားနိုင်မှာဖြစ်တယ်ပို့ပြီးတော့ခိုင်မာတဲ့အိမ်အောင်ဖြစ်ပွင့်ရတဲ့အပြုမူလေးတွေတချို့အရေးကြီးတယ်အဲ့ဒါကတော့ dating လောက်တာအဲ့တော့ကျွန်တော်တို့နှစ်ယောက်ဆို date လောက်လာဆိုတော့ချိန်တွေ့လာဆိုတော့အိမ်အောင်ကြပြီမှာချိန်တွေ့လာဆိုချိန်တွေ့တယ်ဟာအိမ်အောင်ကြပြီချိန်တွေ့စရာလိုလားလိုတယ်ဘာဖြစ်လို့သမီးကြီးစားဘဝမှာအိမ်အောင်ကြခြင်းလောက်တဲ့အထိတသက်လုံးနေပါမယ်ဆိုဆုံးဖြတ်ချက်ကြီးကဘယ်တဲ့ကနေထွက်ပေါ်လာတဲ့အရာလဲဆိုတော့ချိန်တွေ့ခြင်းတဲ့ကနေထွက်ပေါ်လာတဲ့အရာတွေဖြစ်တယ်။ဒါကြောင့်မို့ချိန်တွေ့ခြင်းဟာသူကအရန်ပါဝါเนาะနှစ်ယောက်တည်းအတူတူဆုံးတွေ့ခြင်းအရန်ပါဝါရှိတဲ့အရာတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့အိမ်တော်မိသားစုတစုမှာခဏခဏပေါ့နော်ဟိုကွဲကွာမှုတွေရန်နေမဖြစ်ဖို့ရန်အတွက်ဇနီးမောင်နှံနှစ်ယောက်အမြဲတမ်းdating လေးတွေလုပ်ပြရတယ်။ဇနီးမောင်နှံနှစ်ယောက်ဒီဖခင်နဲ့မိခင်နှစ်ယောက်ရဲ့ချစ်ချင်းမေတ္တာ
ပို့ပြီးတော့ကြီးထွားလာဝင်တဲ့လိုအပ်တယ်ဆိုတဲ့အရာကိုသားသမီးတွေကိုရှင်းပြခြင်းအပြင်သားသမီးတွေကနားလည်လာပြီးတော့မိဘရဲ့နှစ်ယောက်အချင်းယူခြင်းကိုလည်းသူတို့ကမနှောက်ရှက်ပဲနဲ့သူတို့ကသူတို့အာနေတက်တဲ့အချင်းပေးတတ်တဲ့အရာလေးတွေလည်းရှိလာတယ်ဆိုတဲ့အရာကိုအဲကျွန်တော်ပြောပြခြင်းနဲ့ဒါကြောင့်မလို့ဇနီးမောင်နဲ့များတယောက်တစ်ယောက်အချင်းပေးခြင်းကိုအသက်နဲ့တမျှအလေးထားဖို့ရန်အတွက်ကျွန်မဒါလေးကိုအကြံပြုချင်ပါတယ်။အဲ့တော့ dating လုပ်တယ်လို့ပြောပြီးတော့ဗောနော်ချိုးတွေကတရက်တန်သည်နှစ်ရက်တန်သည်အချင်းယူကြတယ်ဗောနော်ခီးတွေထွက်ကြတာရှိပါတယ်သို့တော်လည်းပဲပြီးလဲပြီးတော့ကိုဖုန်းနဲ့ကိုကားလဲအချင်းတွေယူနေကြတယ်စာအုပ်တွေဖတ်နေကြတယ်ကို TV channel နဲ့ကိုတခါအလုပ်ကလည်းမပြည့်ပြတဲ့ကိစ္စတွေလုပ်နေရဆိုရင်တော့ဘာမှအဓိပ္ပာယ်မရှိပါဘူးဆိုတော့တကယ် quality time ဆိုတဲ့เนาะတကယ်ကိုအချိန်ယူခြင်းတကယ်သမီးစားတော့လို့ပုံစံမျိုးတွေ့ဆုံပြီးတော့เนาะကိုကကိုယ်ခံစားချက်တွေပြောစရာရှိတဲ့အရာတွေကိုယ်ရဲ့မကျေနပ်မှုတွေအာကိုလိုချင်တဲ့အရာတွေကိုမျှော်လင့်တဲ့အရာတွေကအစပေါ့ကိုယင်ဖွင့်ရမယ်သူเนาะဒါကကိုယင်ဖွင့်ရမယ်သူတယောက်အနေနဲ့ကိုကပြောဖို့လိုသလိုနားထောင်တဲ့လူကလည်းဒါတွေကိုဆေးရှေးပေးဖို့လိုသလိုချိတ်တွေ့ပြီးတော့မှပဲညဖြစ်နေလို့လည်းတိတ်အစင်မပြေဘူးအဲ့တော့ကျွန်တော်တို့တကယ်ကိုသမီးစားဘွားတော်ကလိုမျိုးเนาะတွေ့ရင်သူကသူဘလောက်စိတ်ဆိုးပါတယ်ပဲပြောပြောအကုန်တီးခံပြီးတော့เนาะအကောင်းဆုံးနားထောင်ပေးခဲ့သလိုပဲနားထောင်မယ်ဆိုရင်ကျွန်တော်တို့နှစ်ယောက်ကြားတဲ့ချက်ချင်းမြတ်တာလည်းပို့ပြီးလန်းဆန်းလာမယ်လက်ဆက်လာမယ်အခုဒီနေ့ပြောသွားသလိုပဲတသားတကိုယ်နဲ့တလုံးလုံးဝရဖြစ်ချင်းကိုတကယ်ကိုတွန်းအားပေးခြင်းအားဖြင့်အလှမ်းရောက်ရှိနိုင်မယ့်အရာဖြစ်တယ်လို့ကျွန်တော်ဒီနေရာကနေသိပေးခြင်းပါတယ်ဆိုတော့အခုရရှိနေကြတဲ့ဇနီးမောင်နဲ့နေခွန်အားယူကြတဲ့လူတယောက်စီတိုင်းเนาะအိမ်တော်မကြသေးတော့လည်းပဲပြင်ဆင်နေတော့သူတယောက်စီတိုင်းကိုဖျားရှင်ထူကောင်းကြီးပေးပါစေဆိုတော့နောက်လာမယ့်ပတ်ဒီမှာလည်းဆက်လက်ပြီးတော့အခြားသောကောင်းစဉ်များနဲ့ဒီခရီးအိမ်တော်ဆိုတဲ့အရာလေးကိုဝေမျှပြီးတော့တိဆောက်ပေးမှာဖြစ်ပါတယ်။ရောက်တိုင်းကိုဘုရားသခင်ကျေးဇူးပြုပါစေ။